အလုံးမင်္ဂလာပါခင်ဗျာ။အလုံးမင်္ဂလာတို့ဒီနေ့ဆောင်းပြနေတဲ့သူတွေအများကြီးပဲရှိမယ်လို့ကျွန်တော်ယုံကြည်ပါတယ်။ဒီနေ့ကျွန်တော်တို့တွေ့ဆင်နေတဲ့သူများရှိအောင်မှာစာရေးရေးသွားပေးစီရှင်ပါတယ်။ဟုတ်ကဲ့ပါဒီနေ့မှာကျွန်တော်လာပြီးတော့မမျှဝေပေးခင်မှာကျွန်တော်ပထမဦးဆုံးစွာဘယ်သူဘယ်ဝါးဆောင်မိတ်ဆက်ပေးခြင်းပါတယ်ခင်ဗျာ။ဟုတ်ကဲ့ပါကျွန်တော်ရဲ့နာမည်အရဆိုရင်တော့ရဲလင်းနိုင်လို့ခေါ်ပါတယ်။အခုလက်ရှိကျွန်တော်ထိုင်းနိုင်ငံဘန်ကောက်မြို့နော်ဆက်ဆက်သမောရဲ့ကုမ္ပဏီအနီးအနားမှာပဲနေထိုင်တဲ့သူတွေဖြစ်ပါတယ်ခင်ဗျာ။အဲ့တော့ကျွန်တော်တို့ဒီဆက်ဆက်သမောစီးပွားရေးမှာဝင်ရောက်လောက်ကင်ဖို့အတွက်ဒီစီးပွားရေးအခွင့်အလမ်းကိုလာပြီးတော့မိတ်ဆက်ပေးတဲ့သူရှိပါတယ်ခင်ဗျ။ကျွန်တော်တို့ဒီဆက်ဆက်မောစီးပွားရေးအခွင့်အလမ်းကောင်းတဲ့မိတ်ဆက်ပေးတဲ့သူကကျွန်တော်ရဲ့အလိုက်လီတာကြီးအကိုနေသူရအိုပဲဖြစ်ပါတယ်။ကျွန်တော်ရဲ့အလိုက်လီတာကြီးကိုကျွန်တော်အထူးနဲ့မှကျေးဇူးတင်ရှိပါတယ်လို့ဒီညကနေပြီးတော့ပြောကြားချင်ပါတယ်အရင်ဦးသား။ဟုတ်ပြီပြီးတဲ့အခါမှာကျွန်တော်ဒီနေ့ဒီဆက်ဆက်မောစီးပွားရေးမှာကျွန်တော်အလိုက်တယောက်တည်းမဟုတ်ခင်ဗျ။ကျွန်တော်ရဲ့အလိုက်စစ်စစ်ဖြစ်တဲ့ကျွန်တော်ရဲ့ညီပြတွေလည်းများစွာရှိပါတယ်။အဲ့ဒါတော့ကျွန်တော်တို့အများကြီးကူညီပေးရပါတော့ညီပြနော်ဘလူးဒိုင်းမွန်ရသူရှင်မတ်စုလိုက်ဝင်လဲကျွန်တော်အထူးနဲ့မှဒီညကနေပြီးတော့ကျေးဇူးတင်ရှိပါတယ်လို့ပြောကြားချင်ပါတယ်ပြီးတဲ့အခါမှာကျွန်တော်အများနဲ့ကူညီလို့ကျွန်တော်အခက်အခဲဖြစ်တိုင်းမှာတိုင်ပင်လို့ရတဲ့ကူညီပေးတဲ့သူဆိုတာရှိပါသေးတယ်ခင်ဗျာဒါတော့ဒိုင်းမွန်ရသူရှင်မမရမင်းပဲဖြစ်ပါတယ်ခင်ဗျာကျွန်တော်ရဲ့အလိုက်စစ်စစ်အလိုက်ပါဝင်အထက်ကနော်ကျွန်တော်ဒီခေါင်းဆောင်စစ်စစ်အားလုံးကိုဒီညကနေပြီးတော့အထူးနဲ့မှကျေးဇူးတင်ရှိပါတယ်လို့ပြောကြားချင်ပါတယ်ခင်ဗျာဘာကြောင့်ကျွန်တော်အများနဲ့ဒီလိုကျေးဇူးတင်ရတာလဲဆိုတော့ကျွန်တော်တို့ဘုရားမှာတေးကြတာတကူကဒီမျိုးကူညီပေးတဲ့သူတွေနီးလန်းပြပေးမဲ့သူတွေတင်ပြပေးမဲ့သူတွေမရှိဘူးဆိုဒီစီးပွားရေးမှာကျွန်တော်တို့လှုပ်တက်လာမှာမဟုတ်ဘူးเนาะဒါပေမဲ့ကျွန်တော်တို့ဒီနေ့အခမဲ့เนาะတော်လာအောင်တက်လာအောင်ဒီတင်ပြပေးတဲ့စေနာပြည့်ဝနဲ့တင်ပြပေးတဲ့အလိုင်းတွေအထူးနဲ့မှကျွန်တော်ယဉ်နေမှာမြဲတဲ့ကျေးဇူးတင်ရှိနေတာဖြစ်ပါတယ်ခင်ဗျာဒီနေ့မိတ်ဆွေတို့မှာတေးကြတဲ့ကိုယ်မှာအလိုင်းတွေရှိတယ်ကိုယ့်ရဲ့နီးပြရေရှိတယ်ကိုယ့်မှာဒီနေ့အမြဲတမ်းတင်ပြပေးတဲ့ကိုယ့်ရဲ့ခေါင်းဆောင်စစ်စစ်တွေလည်းဒီနေ့ကျေးဇူးတင်စာရေးအောက်မှာရေးပေးကြမယ်ခင်ဗျာအခုတော့ဒီနေ့ Warm Project တဲ့မှာကျေးရှုနေမိတ်ဆွေတွေအများကြီးပဲရောက်ရှိလို့လာပြီเนาะဘာကြောင့်လဲကျွန်တော်တို့တွေကဒီနေ့အခုလိုမျိုး COVID-19 ကာလမှာကျွန်တော်တို့တွေကတကယ်ဥမအရောပုံမှာဆိုးရတဲ့အချိန်ရတစ်ခုဖြစ်တယ်เนาะပုံမှန်အဖြစ်ဒီလိုပညာရတဲ့ကျွန်တော်တို့ company မှာလာလို့ရှိတိုက်ရိုက်တင်ပြပေးနေတာเนาะဒါပေမဲ့ဒီနေ့မိတ်ဆွေတို့အခုချိန်မှာ COVID-19 ဖြစ်တာကျွန်တော်တို့တော့အစိုးရအကောင်လို့ပြောလို့ရတယ်နော်။ဘာကြလဲဒီနေ့မိတ်ဆွေတို့အခုလိုအချိန်ခါမျိုးမှာကောင်းတဲ့ဘက်ကတွေးလို့ရတယ်။ဘာကြလဲပညာရည်တွေကိုကျွန်တော်တို့ဖုံးထဲကနေပြီးတော့ကျွန်တော်တို့တေးတေးစားလေးအခုလိုမျိုးအေးစစ်စစ်နဲ့အိမ်မှာဖုံးထဲထိုင်ကြည့်လို့ရတာဖြစ်တယ်။ဒီနေ့အစ်စ်လက်ပဲအစီအစဉ်ဖြစ်တဲ့အခါကျတော့ကျွန်တော်တို့ဒီဘာဖြစ်လဲထမင်းစားနားရသူများရှိတာနော်။ထမင်းစားနားရသူတွေရှိမယ်ဆိုတော့ကျွန်တော်တို့ကတေးကြတာကတော့တေးတေးစားလေးတာနော်။ထမင်းစားနားရတဲ့အချိန်မှာအာယုံစိုက်ပြီးတော့နားထောင်ပေးကြမယ်ခင်ဗျာဒီလိုနှစ်လက်ပဲစစ်စစ်မှာတချို့တော်သူတွေအိမ်ငယ်နေတဲ့သူများရှိလားခင်ဗျာမအိမ်ငယ်တော့ဘူးနော်ပေးချလေးအာယုံစိုက်ပြီးတော့လေးလာပင်ယူပေးကြမယ်ဟုတ်ပြီဒီဝင်လာသူလည်းအများကြီးပဲစုံနေကြပြီနော်ဒီလို COVID-19 ကာလမှာဒါအွန်လိုင်းပေါ်ကနေပြီးတော့ဒီနေ့ World Home Project မှာနော်ထိုင်းနိုင်ငံရှိမယ်မလေးရှားစင်ကာပူစတဲ့ပြည်ကျော်နိုင်ငံအသီးသီးမှာကြီးစုတဲ့မိတ်ဆွေများအားလုံးကဒီနေ့ကျွန်တော်လာပြီးတော့ပြောကြားချင်တဲ့အကြောင်းကတော့မိတ်ဆွေတို့ကတကယ်ကိုလက်တွဲလုံးဆောင်မယ်ချက်ဖြစ်ပါတယ်ဒါပေမဲ့ဒီကြောင်းရောင်မပြောခင်မှာဒီနေ့ကျွန်တော်အရင်ဆုံးပြောချင်တာတော့ဒီနေ့ဆက်ဆက်စမောကုမ္ပဏီဟာတည်ထောင်ထားရသူရှိလို့ကျွန်တော်တို့လောက်ကင်ခွင့်ရတာဒါကြောင့်ကျွန်တော်ကနေပြောဆက်ဆက်စမောကုမ္ပဏီပိုင်ရှင်တစ်ထင်းနှစ်ဦးအရင်ဦးစွာကျေးဇူးတင်ကြောင်းကျွန်တော်ပြောကြားချင်ပါတယ်ခင်ဗျာ။ဘာကြောင့်လဲဆက်ဆက်သမောကုမ္ပဏီကိုတည်ထောင်လာတဲ့တတိယဦးအဆိုရင်တော့ဆက်ဆက်သမောကုမ္ပဏီပိုင်ရှင်နော်ဒေါက်တာဆက်ထရီကလချဝန္နနဲ့ CEO မစ္စတာနော့ဘတ်ခင်ဒီထီလာဝင်းကျင်တို့ပဲဖြစ်ပါတယ်ခင်ဗျာ။ဒီတတိယနှစ်ဦးလုံးကိုကျွန်တော်ဟာအထူးနဲ့မှကျေးဇူးတင်ရှိတယ်။ဘာကြောင့်လဲဒီလိုမျိုးအောင်မြင်မှုကိုရည်ရှိလိုလားသူများတို့ဖွင့်လှစ်ပေးထားတဲ့ကုမ္ပဏီတစ်ခုကိုဒီလိုမျိုးကုမ္ပဏီတတိယတရားတည်ထောင်ထားတာမရှိဘူးလို့ကျွန်တော်တို့လည်းလောက်ကင်ခွင့်ရမှာမဟုတ်ဘူးခင်ဗျာ။ဒါကြောင့်ကျွန်တော်အရင်ဦးစွာကျေးဇူးတင်ပါလို့ပြောကြားချင်ပါတယ်။အဲ့တော့ဒီမျိုးကျွန်တော်ကျေးဇူးတင်ရတဲ့အကြောင်းအရာဘာကြောင့်လဲကျွန်တော်တို့ကအောင်မြင်ဖို့အတွက်နီးစနစ်တွေကိုတည်ထင်ထားတာလည်းရှိပါတယ်ခင်ဗျာ။အဲ့ဒါတော့ကျွန်တော်တို့ဒီအလုံးသိနေပြီဒါပဲဆက်ဆက်သမောကုမ္ပဏီမှာရှိတဲ့လူတိုင်းဒီနီးစနစ်နဲ့တွားလဲဆိုအလုံးအောင်မြင်နိုင်တာဖြစ်ပါတယ်။ဒါကတော့3456နီးစနစ် SLA နီးစနစ်ပဲဖြစ်ပါတယ်။အဲ့တော့ဒီဆက်ဆက်သမောစီးပွားရေးမှာဝင်လာတဲ့လူတိုင်းကတိကျအလိုင်းတွေမတူဘူးတိကျအဖွဲ့အစည်းချင်းတွေမတူဘူးဆိုပေမဲ့ဒီနီးစနစ်ကိုပဲအလုံးအတူတူလောက်ရတာပဲဖြစ်ပါတယ်ခင်ဗျာအဲ့တော့တရားမဲ့ချက်ကဒီနေ့စနစ်ကိုအသုံးပြုလို့ကျွန်တော်တို့ဒီအလုံးအောင်မြင်သွားတဲ့သူတွေများစွာရှိနေတယ်ဆိုရင်မိတ်ဆွေတို့ကတကယ်အောင်မြင်ချင်တယ်ဆိုတော့ဒီနေ့စနစ်ကိုနားလည်အောင်ကျွမ်းကျင်အောင်လုပ်ဖို့ကအဓိကနံပါတ်1အရေးကြီးဆုံးအချက်ပဲဖြစ်ပါတယ်။ဘာကြောင့်လဲအောင်မြင်သွားတဲ့သူတွေလည်းဒီနေ့စနစ်ကိုပဲကျွန်တော်တို့လေ့လာပင်ယူပြီးတော့ကျွမ်းကျင်အောင်ဒီသဘောပေါက်အောင်ပင်ယူလို့ဒီနေ့အောင်မြင်သွားတာဖြစ်တယ်ခင်ဗျာ။ဒါပေမဲ့မိတ်ဆွေတို့ကတကယ်အောင်မြင်ချင်ဒီပေးကြတဲ့ဒီနေ့စနစ်တွေကိုကျွန်တော်တို့တည်တည်ချာကျွမ်းကျင်ဖို့လိုပါတယ်။ဘာကြောင့်လဲဆက်ဆက်သမောကုမ္ပဏီပိုင်ရှင်တစ်ထင်းနှစ်ဦးစလုံးကတို့ရဲ့ network marketing အတွေ့အကြုံတွေဒါနှစ်ပေါင်းမြောက်များစွာရှိခဲ့တယ်။ဒါအောင်မြင်မှုများစွာရှိခဲ့တဲ့အထက်မှာတို့တွေအောင်မြင်မှုရခဲ့တဲ့အထက်မှာအားနည်းချက်အားတာချက်တွေကိုကျွန်တော်တို့ဒီအားနည်းချက်တွေကိုဖယ်ထုတ်ပြီးတော့ဒီနေ့အားတာချက်တွေကိုရွေးထုတ်ထားတဲ့ဒီနီးစနစ်ကိုကျွန်တော်တို့ဒီအသုံးပြုမယ်ဆိုရင်ဘယ်သူမှဆိုအောင်မြင်နိုင်ပါလေခင်ဗျာ။အတိကမိတ်ဆွေတို့ဒီနီးစနစ်ကိုသဘောပေါက်အောင်နားလည်အောင်သင်ယူဖို့ကအတိကအရေးကြီးဆုံးချက်ပဲဖြစ်ပါလေခင်ဗျာ။အဲ့တော့ဒီဒီဆက်ရှိချက်မှာတကယ်ဘာတွေရှိတာလဲ၃ချက်စတင်ချင်းရှိမယ်၄ချက်ပင်ယူရမယ်၅ချက်ရှာဖွေ၆ချက်ခေါင်းဆောင်အဲ့တော့ဒီနေ့ကျွန်တော်ဒီဆက်ရှိချက်ထဲမှာတော့မိတ်ဆွေတို့အားလုံးအတွက်အရေးအကြီးကြီးဆုံးချက်ဖြစ်တဲ့၆ချက်ခေါင်းဆောင်ထဲမှာ၆တသမာနှစ်ကိုကျွန်တော်လာပြီးတော့ပြောကြားပေးမှာဖြစ်ပါတယ်အဲ့တော့၆တသမာနှစ်မှာဆိုဘာတွေရှိမလဲဒီနေ့မိတ်ဆွေအလွတ်ရလားခင်ဗျာ
ပေးကြတဲ့ချက်သက်သမားမြန်မာတွေတချို့လူတွေဘာလဲဆိုတော့မပြီးဝိုးတို့ဝါတာဖြစ်နေမယ်ဒါပေမဲ့ဒီနေ့ကျွန်တော်ပေးထားတဲ့ခေါင်းစဉ်မှာပဲချက်သက်သမားမြန်မာရှိတယ်နော်6ချက်ခေါင်းဆောင်မှာရှိတဲ့ချက်သက်သမားမြန်မာကျွန်တော်ဘာလို့ရမှာလဲဝယ်သူဖောက်တယ်ဆယ်ဦးရှာပါလို့ပြောထားတာနော်အဲ့တော့အရန်ကဘာအရေးကြီးပါတယ်ခင်ဗျာတော့ဝယ်သူဖောက်တယ်ဆယ်ဦးရှာပါဆိုတဲ့အနေထားတစ်ခုမှာဒီနေ့မိတ်ဆွေတို့တော့တကယ်သိရမယ့်အချက်များစွာရှိပါတယ်အဲ့ဒီမိတ်ဆွေတို့ကြာဆက်ဆက်စမောစီးပွားမှာဝယ်သူဖောက်တယ်ဆယ်ဦးရှာတယ်ဆိုတာဒီနေ့ဆက်ဆက်စမောကုမ္ပဏီကိုကျွန်တော်တို့ဆက်ဆက်စမောကုမ္ပဏီမှာရှိတဲ့ပစ္စည်းတွေကိုနော်ကျွန်တော်တို့ဈေးပန်းနော်ခေါင်းပေါ်မှာလေရွက်ပြီးတော့လိုက်ပြီးလေရောင်းခိုင်းတာမဟုတ်ပါဘူးနော်အဲ့တော့ကိုယ်သုံးထားတဲ့ပစ္စည်းတွေကိုကျွန်တော်တို့ပြန်လည်မျှဝေပေးတာဖြစ်ပါတယ်ခင်ဗျာအဲ့တော့ဖောက်တယ်ဆယ်ဦးဘာကြောင့်ရှိရတာလဲကျွန်တော်တို့တေးကြတာတစ်ခုကတော့ဒီနေ့ဆက်ဆက်စမောစီးပွားရေးမှာမိတ်ဆွေတို့လုပ်တဲ့အခါမှာဒီဖောက်တယ်ဆယ်ဦးရှိရချစ်ထားတဲ့အကြောင်းရင်းကမိတ်ဆွေရဲ့နှုတ်ဝတ်ထံမှာဒီနေ့စားသုံးသူတွေကိုဒါကျွန်တော်တို့ဒီများရှိလာအောင်လုပ်ရခြင်းပဲဖြစ်ပါတယ်။ဘာကြောင့်လဲ?ကျွန်တော်တို့လုပ်နေတဲ့ network marketing company ကကျွန်တော်တို့ဒီ marketing တွေအများကြီးပဲရှိရနော်။တချို့တွေကဒါစာအုပ်စာပေ marketing တွေရှိတယ်။တချို့တော့ဒီကအသိပညာ marketing တွေရှိတယ်။ဒါပေမဲ့ကျွန်တော်တို့ကထောက်ကုံရဲ့ marketing ဖြစ်တယ်ခင်ဗျာ။လောကကြီးမှာလူတိုင်းက marketing နဲ့ကင်းလို့တာမရှိဘူးခင်ဗျာ။အဲ့တော့ကျွန်တော်တို့လုပ်တဲ့ company ကကျတော့ပုံမှန်နေ့စဉ်သုံးစွဲနေတဲ့ထောက်ကုံပစ္စည်းတွေကို marketing ဖြန့်ချီတာဖြစ်တယ်။အဲ့တော့ဒီနေ့တရားမချက်ကဒီ marketing စီးပွားမှာမိတ်ဆွေကဒီပစ္စည်းကိုကျွန်တော်တို့ဒါပြန်ပြီးတော့ဖောက်တယ်ဆယ်ဦးမျှဝေရမယ်ဆိုတဲ့အနေထားတစ်ခုမှာဈေးရောင်းရတာလားဆိုတော့ဒီနေ့မိတ်ဆွေတို့ဈေးရောင်းရတာထက်ကျွန်တော်တို့ဒီကစီးပွားရေးခွင့်လောင်းများပေးရတာဖြစ်တယ်။အဲ့တော့တရားမချက်ကဒီဖောက်တယ်ဆယ်ဦးမှာကျွန်တော်တို့ဒီနေ့နံပါတ်1အရေးကြီးဆုံးချက်ကျွန်တော်ပြောချင်တာကဘာကြောင့်ရှာဖွေထားတင်တာလဲ။အဲ့တော့ဖောက်တယ်ဆယ်ဦးဘာကြောင့်ရှာဖွေထားတင်တာလဲဆိုတဲ့အကြောင်းရင်းဒီနေ့မိတ်ဆွေတို့ဒီနေ့တေးတေးကြမှတ်ထားပေးပါခင်ဗျာဒီနေ့မဝင်လာသေးတဲ့သူများရှိတယ်ဆိုတော့ဒီတိတမကပို့ပြီးဝင်လာပေးပါဘာကြောင့်လဲဆက်ဆက်သမောစီးပွားရေးမှာဒီနေ့မိတ်ဆွေတို့အနောက်မှာပုံနေကြည့်ပါခင်ဗျာနော်အဲ့တော့ဒီနေ့ဆက်ဆက်သမောကုမ္ပဏီမှာတချို့ရောသူတွေရှိတယ်ခင်ဗျာလာစဉ်ပုံမှန်ကျတော့250 PV နော်မပိတ်နိုင်လို့ထပ်သွားသူတွေအများကြီးပဲရှိပါတယ်ခင်ဗျာဘာကြောင့်လဲ250 PV ပိတ်ရတာဝန်သွေးတစ်ခုဖြစ်တယ်ဆိုပြီးတော့သူတို့မှာလာစဉ်အမှတ်ထိုင်ရစနစ်ကြီးကသူတို့ကအခက်ခဲဖြစ်ပါတယ်ဆိုတော့တွေးပြီးတော့ကျွန်တော်တို့ဒီနောက်ဆုတ်သွားသူတွေများစွာရှိတယ်ခင်ဗျာဒီကျွန်တော်ကိုယ်လည်းလက်တွေ့ကြုံတွေ့ရတာရှိပါတယ်ဒီနေ့တေချာကတော့လာစဉ်ပုံမှန်250ပိတ်ရရဆိုတာမိတ်ဆွေတို့တကယ်ရန်ကုန်မှာအရေးကြီးဆုံးချက်ကကိုဘွားတော့တကယ်ကိုမှပြောင်းလဲနိုင်တဲ့အခွင့်အရေးတစ်ခုယူထားတာဖြစ်တယ်ကျွန်တော်ဈေးပေါ်ပလန်မှာတည်းကပထမဦးဆုံးစတင်တဲ့အချမှာအချက်၃ချက်မှာနံပါတ်၃ချက်ဟာဗါလဲ250ကိုပုံမှန်မဖြစ်မနေတာပေးရမယ်လို့ပြောကြားထားတာဖြစ်တယ်เนาะအဲ့တော့အရင်ကမှအရေးကြီးတဲ့မိတ်ဆွေသိရမယ့်ချက်ကဒီနေ့ကိုယ့်ရဲ့ဒီစီးပွားရေးမှာတကယ်အောင်မြင်ခြင်းနဲ့အောင်မြင်တယ်ဆိုတာကမိတ်ဆွေတို့ဒီနေ့ဆက်စပ်သမောစီးပွားရေးမှာ250ဒီပုံရင်းမှာကြည့်ပါခင်ဗျာဒီဘက်ခြံက250မပိတ်ရသေးတဲ့သူများเนาะမပိတ်နိုင်တဲ့သူများဆိုအပေါ်မှာဆောင်ရဟစေနော်250ပြီမှမရှိနေဘူးဒီဘက်ချမ်းမဆိုတာ250အမှတ်ပိတ်ပြီးပြီသူများအဲ့တော့အပေါ်မှာ250မှရှိနေတာအဲ့တော့မိတ်ဆွေတို့ဒီနေ့ပေးကြတဲ့250မပိတ်နိုင်တဲ့သူများဒီစီးပွားရေးမှာအရင်ပုံမှာအရေးကြီးဆုံးချက်ကတချို့တော့သူတွေကဘာဖြစ်လဲဆိုတော့ပတ်စံရင်းနှီးတွေသူကအိတ်ဆက်တွေပိတ်ထားပြီးစူပါဝါဇာပိတ်ထားပြီးဒါမဲ့လစဉ်ပုံမှန်250ပိတ်ဖို့အတွက်အရင်ပုံမှာခက်ခဲလို့တွေးကောင်းတွေးလိုက်မယ်ဒါပေမဲ့ဒီနေ့မိတ်ဆွေတို့ဒီနေ့ဆက်ဆက်သမောစီးပွားရေးမှာပြရမယ့်အချက်ကတော့တကယ်ဆက်ဆက်သမောကုမ္ပဏီမှာလုပ်နေတဲ့အခါမှာဒီအချက်ကိုမဖြစ်မနေလောက်အောင်မှာဖြစ်ပါတယ်ဒီကျွန်တော်ကိုယ်တိုင်ကဒိုင်းမွန်ဖြစ်တယ်ဆိုရင်ဒီနေ့မိတ်ဆွေ250ပဲပေးရတာဒါပေမဲ့ကျွန်တော်တို့ကမှဒီကလောက်ကိုတန်းနေချီပြီးရှိတဲ့သူတွေကိုဆမ်းမင်းတို့ပုံမင်းကျော်ဦးတို့နော်ထိုင်းလူမျိုးဖိနှိုလ်လေးတို့ဒါပေးကြတယ်တော်တယ်250ပဲပေးရတာပဲမဆူတယ်ဘယ်တလောက်ရှစ်ပိန်ကိုသေးရတယ်250ပဲပေးရတာပဲအဲ့တော့ဒီနေ့250ပေးရတာချဲသူမိတ်ဆွေတို့ဝင်ဝင်ပြန်ရနိုင်ဖို့တော့အရန်ရေးကြီးတယ်ခင်ဗျာအဲ့တော့ဒီနေ့မိတ်ဆွေတို့ downline တက်မှာမိတ်ဆွေတို့ကပဲ့စီတက်မှာ250ပြည်ပြမတ်ကိုမပိတ်နိုင်လို့ဆိုပြီးတော့ဒီနေ့ထပ်သွားရမှုတွေအများကြီးပဲရှိမယ်ကျွန်တော်ယုံကြည်တယ်အဲ့ဒီနေ့တရားမဲ့ချက်က80လို250မပိတ်နိုင်ဘူးဆိုတဲ့အကြောင်းအရာမိတ်ဆွေတို့ဒီဆက်ဆက်သမောကုမ္ပဏီမှာရှိတဲ့နော်ဆက်ဆက်သမောရဲ့ထောက်ပုံပစ္စည်းအကြောင်းတွေကိုတေးတေးချာချာသဘောမပေါက်နားမလည်သွားလို့ပဲဖြစ်ပါတယ်အဖြေအရှင်းရှင်းလေးပဲခင်ဗျဘာကြောင့်လဲဆက်ဆက်သမောကုမ္ပဏီမှာရှိတဲ့ထောက်ပုံပစ္စည်းတွေကိုဒီနေ့အသေးစိတ်သဘောပေါက်နားလည်အောင်ပြန်ယူထားခြင်းမရှိလို့ပါပဲခင်ဗျအဲ့တော့ဘာကြောင့်လဲဘယ်250မပိတ်နိုင်ဘူးပုံမှန်ကျွန်တော်တို့ကိုယ့်ရဲ့ပတ်ဝန်းကျင်မှာခဏဖောက်တယ်ဆယ်ဦးရှာမယ်ဆိုတဲ့နေရာတစ်ခုမှာကိုယ့်ရဲ့ပတ်ဝန်းကျင်မှာတော့တိုက်စီတွေမျှဝေလိုက်မယ်တွားတိုက်စီတကူရောင်းရမယ်ဆိုဘယ်လောက်ရမလဲခင်ဗျပြည်ပြည်မှ40ရလို့အမျက်ငွေလဲ40ရမယ်ခင်ဗျာဒီနေ့ဂျိုင်းလင်းတောက်တဘူးရောင်းမယ်ခင်ဗျာလုံးအောင်နော်ဂျိုင်းလင်းတောက်ရောင်းတဲ့အခါမှာတဘူးကိုကျွန်တော်ရဲ့အလက်ဒီမြတ်30ရမယ်ပီမတ်ဘယ်လောက်ရမလဲခင်ဗျာပီမတ်လည်း30ရမယ်ခင်ဗျာအခုအရန်ကမှကောင်းတယ်ခင်ဗျာစသဖြင့်ပစ္စည်းတိုင်းမှာကျွန်တော်တို့ဒါပီမတ်တွေနဲ့ကျွန်တော်တို့ပီမတ်လည်းကိုတော့ရတယ်လက်လီမြတ်လည်းကိုတော့ရတယ်ခင်ဗျာဒီနေ့ကျွန်တော်ကဒီနေ့ပြောတဲ့အခါမှာနောက်ထပ်ပစ္စည်းရှိတယ်ခင်ဗျာဗာလေရှားဆောင်လက်ပတ်ကျေစသဖြင့်ဂျေဝါရှားဆောင်လက်ပတ်ကျေကိုလည်းကျွန်တော်တို့တုံးတဲ့ခါမှာဒီနေ့မိတ်ဆွေတို့ကတဘူးမဆိုလက်ဒီမြေဘယ်လောက်ရမယ်ခင်ဗျာတော့ကြည့်ပါခွေး55ပဲစသဖြင့်အမျက်ငွေရအများကြီးပဲကျွန်တော်တို့ပေးထားတယ်အဲ့တော့အဲ့မျိုးပေးထားတဲ့ခါမှာဒီခွေးတို့ဒါပြည့်ဈေးရောင်းခိုင်းတာလား
ဆက်ဆက်ဆောင်ပေါ်စီးပွားရေးအဲ့တော့မိတ်ဆွေတရားမချက်ကန်ဒီမိတ်ဆွေဈေးအောင်လာဝါနာပါတီဖြစ်ပေမှာပါတီဖြစ်ဒီမိတ်ဆွေလောက်တဲ့ဒီနေ့ဆက်ဆက်ဆောင်ပေါ်စီးပွားရေးမှာဒီနေ့ကုန်လုံးတဲ့ပုံမူမှာဥပမာမိတ်ဆွေတို့မှာညင်လာတစ်သေးဆယ်ဘူးလောက်ရမယ်မရောပေးဘူးလားခင်ဗျာအော်မရေးမေးပါခင်ဗျာဒီမိတ်ဆွေကိုဈေးအောင်လာဝါနာမပါဘူးဒါနဲ့ဒီစီးပွားမှာကိုလုံးတဲ့ကိုရဲ့ကိုစီမာဒီနေ့ညင်လာတစ်သေးဆယ်ဘူးလောက်ရမယ်မရောပေးချင်ဘူးလားခင်ဗျာဟုတ်လားအဲရောက်ပေးမယ်เนาะကျွန်တော်ရောက်ပေးမှာပဲအဲ့ဒီရောက်ပေးချင်တဲ့သူများပါလားခင်ဗျာဒီနေ့တော့ပိတ်စီဆယ်ဘူးလောက်ရမယ်မရောက်ပေးဘူးလားခင်ဗျာအဲ့ဒီကာဖေကြတဲ့လို့ကာဖေ9ထောက်လောက်လောက်ရမယ်ကာဖေ10ထောက်လောက်လောက်ရမယ်မရောက်ပေးချင်ဘူးလားခင်ဗျာဟုတ်လားရေချိုးဆက်ပြကြမ်းတဲ့ရေချိုးဆက်ပြဆယ်ဘူးလောက်ရမယ်မရောက်ပေးချင်ဘူးလားရောက်ပေးတယ်ဘာကြောင့်လဲကိုယ်ကလက်လီမြက်လည်းရတယ်ပီပီမှတ်လည်းရတယ်ခင်ဗျာအဲ့တော့တယောက်ပဲချက်ကဇီယောင်းမှာဝါနာမပါဘူးဆိုတော့လုံးဝမဖြစ်နိုင်ဟုတ်တယ်ရကျွန်တော်အားပေးစကားမှာထည့်ပြောပေးခဲ့ဘူးရဲ့နော်ဈေးရောက်လာဝါနာမပါဘူးဆိုရင်ကျွန်တော်တို့သိကြတယ်ကိုယ့်ရဲ့ခန္ဓာကိုယ်ကြီးရောကိုယ်ပုံမှန်နေ့စားလုံးမှာရောင်းနေရတာပဲဟုတ်လားပုံမှန်ကိုယ်ကျွန်တော်တို့ဒီလိုပစ္စည်းတွေမရောင်းဘူးဆိုရင်ဒီကျွန်တော်တို့ပုံမှန်ကိုယ့်ရဲ့ခန္ဓာကိုယ်ကြီးကိုနေ့တိုင်းနေ့စဉ်နေ့တိုင်းထိုင်းနေကြမှာလာပြီးတော့စိတ်ယုံလုံးယုံမှာကိုယ့်ရဲ့ခန္ဓာကိုယ်ကြီးလာပြီးတော့ရောင်းနေရတာပဲကျွန်တော်ကိုယ်ရံကစားပြီးထိုင်းနေကြမှာ၈နှစ်လုံးကျွန်တော်ရဲ့ခန္ဓာကိုယ်ကျွန်တော်နေ့စားလုံးမှာရောင်းခဲ့ရတယ်ခင်ဗျဒါပေမဲ့အဲ့လိုမျိုးရောင်းခဲ့တာဆိုကျွန်တော်ကပြောင်းလဲမှုတွေမရှိခဲ့ဘူးအဲ့တော့ဒီနေ့တရားမချက်ကလည်းမိတ်ဆွေတို့ဆက်ဆက်စပေါ်စီးပွားရေးမှာဒီနေ့ကျွန်တော်တို့ထောက်ပုံပစ္စည်းကိုပြန်လည်မျှဝေပေးရတာရှက်စရာမလိုဘူးခင်ဗျလောကကြီးမှာဈေးရောင်းတဲ့သူနဲ့ချမ်းသာတာအများကြီးပဲခင်ဗျစားသုံးသူတွေကချမ်းသာသွားတယ်ဆိုတာလုံးဝမရှိဘူးအဲ့ဒီနေ့မိတ်ဆွေတို့တရားမချက်ကဒီနေ့ဒီလို150အမှတ်ပိတ်ဖို့အတွက်ဒီနေ့ခဏကကျွန်တော်ပြောတဲ့ဒီနေ့လက်ညှိုးအမျက်လေးတွေရှိနေမယ်နော်ပို့တော့ပေးကြတဲ့150ပဲပေးဖို့တော့ကျွန်တော်ဒီပေါက်တဲ့ဆယ်ဦးတွေရှိနေမယ်ဆိုကျွန်တော်တို့150ပဲပေးလို့ခက်ခဲလားခင်ဗျမခက်ခဲတော့ဘာကြောင့်ကိုယ့်ရဲ့အိမ်မင်းသားကဥပမာကျွန်တော်တို့တောပတ်စီတပူဝယ်မယ်နှစ်နာသိစင်းဝယ်မယ်ဟိုတယောက်ကနော်သူနေတဲ့ဂျိုင်းတောက်သုံးချင်တယ်တယောက်တောက်ခွဲကြက်လို့တောက်ခွဲလည်းဝယ်မယ်မရောပေးဘူးလားခင်ဗျအဲရောပေးရဲ့အဲ့လိုမျိုးပေါက်တဲ့ဆယ်ဦးတာရှိနေမယ်တယောက်ကိုကျွန်တော်တို့နည်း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 ပဲဝယ်အောင်ကျွန်တော်တို့ဟုတ်လားတယောက်ကိုတလားမှာတယောက်တောက်ခွဲဝယ်မယ်တယောက်ကနှစ်နာသိစင်းဝယ်မယ်တယောက်ကရေချိုးဆက်ပြဝယ်မယ်တယောက်တောပတ်စီဝယ်မယ်တယောက်ကကျွန်တော်ရဲ့အဝတ်ရှော်ရေးဝယ်မယ်စသဖြင့်သူတို့အိမ်မှာလိုချင်တဲ့ပစ္စည်းတယောက်တစ်မျိုးတစ်မျိုးစီဝယ်သုံးနေမယ်ဆိုဒီနေ့မိတ်ဆွေတို့က250ပြည်မှတ်ကမိတ်ဆွေတို့အိတ်ဆိုင်စရာလိုသေးလားခင်ဗျမလိုဘူးနော်ကျွန်တော်ကိုယ်တိုင်ကစားဆက်ဆက်သဘောမှာ250တခါမှအိတ်ဆိုင်ကြီးပိတ်ခဲ့တာမရှိဘူးဒါကြောင့်လေဆက်ဆက်သဘောဝင်ငွေပြန်ရနိုင်ဖို့တော့ဝင်ငွေပလန်600000လောက်ရှိတယ်ကျွန်တော်တို့ကရဖို့အတွက်ဝင်ငွေရာရှိနေပြီလားဒီနေ့ကျွန်တော်တို့ကိုယ်တိုင်စ조사ပြီးတော့250ပိတ်ခဲ့တာဖြစ်တယ်အဲ့တော့ဒီနေ့မိတ်ဆွေတို့တရားမှာဒီနေ့150ပုံမှန်မပိတ်နိုင်ဘူးဆိုတာဘာကြောင့်လဲဆက်ဆက်သဘောရဲ့ပစ္စည်းတွေကျွန်တော်တို့တေးတေးချာချာသဘောပေါက်အောင်တော့ပြင်ယူထားခြင်းမရှိလို့ပါပဲခင်ဗျာ။ဘာကြောင့်လဲဆက်ဆက်သဘောကုန်များပစ္စည်းတွေမိတ်ဆွေကြည့်ပါခင်ဗျာ။ဆက်ဆက်သဘောကုန်များထုတ်လုပ်ထားတဲ့ထုတ်ကုန်ပစ္စည်းတွေကိုဘယ်သူအားထုတ်လုပ်ထားတာလဲ။အရန်ရေးကြည့်တယ်ခင်ဗျာ။ဆက်ဆက်သဘောကုန်များပစ္စည်းထုတ်လုပ်ထားတဲ့သူကဒီနေ့ဆက်ဆက်သဘောကုမ္ပဏီပိုင်ရှင်ဒေါက်တာဆက်ထရီကလချယ်ဝန်ထမ်းကိုယ်တိုင်ကဒီနေ့ထုတ်လုပ်ထားတာဖြစ်ပါတယ်ခင်ဗျာ။အဲ့တော့မိတ်ဆွေတိတိုင်းမဲ့ဆက်ဆက်သဘောကုန်များရှိတဲ့ပစ္စည်းတွေအရေးသွေးပြီးွားတဲ့ပစ္စည်းမျိုးစားစုံလင်စာရှိတဲ့အရေးသွေးကောင်းတဲ့ပစ္စည်းတွေကိုထုတ်လုပ်ထားပေးတာလည်းဖြစ်တယ်ပြည့်တဲ့ကမ္ဘာကျော်ကြီးကဘာပေါ်မှာရှိတဲ့တကယ်ကဘာဝတည်ဦးတက်ခုများစွာနဲ့ပေါ်ဆက်ထားပေးပြီးတဲ့ပြင်တကယ်ကနိုင်ငံတကာကအပြစ်မှတ်ပြုထားတဲ့အာမတန်ချက်လက်မှတ်ပေါင်းများစွာရရှိတာဖြစ်တဲ့လူမျိုးဘာသာပြည်သုံးဆွဲလို့ရတဲ့နေ့ကျွန်တော်တို့ဒါအစ္စလမ်ဘာသာဝင်များစွာသုံးဆွဲလို့ရတဲ့ ISO ဆိုတဲ့လက်မှတ်တွေအားသဖြင့်ရရှိထားတာဖြစ်ပါတယ်ခင်ဗျာဒီလိုမိတ်ဆွေကြည့်ပါဒီနေ့တကယ်ကအာမတန်ချက်လက်မှတ်များစွာရရှိထားတဲ့ဒီစီးပွားရေးမှာမိတ်ဆွေတို့တို့ပြေးကြတဲ့စိတ်ချစရာမလိုဘူးလားအရန်ကမှသိထားမယ့်ချက်တွေဖြစ်ပါတယ်။ဘာကြောင့်လဲ။ကျွန်တော်တို့ကဈေးပွက်မှာဒီနေ့ပစ္စည်းကြောင်းကိုပြောတဲ့အခါမှာဒီနေ့မိတ်ဆွေပို့လို့တဲ့ပစ္စည်းကြောင်းတွေကျွန်တော်တို့သိထားမှပြန်ပြီးတော့မျှဝေတတ်မှာဖြစ်တယ်။ပြီးတဲ့အခါမှာဆက်ဆက်သဘောပုံမူဒီမှာကျွန်တော်တို့ပေးလိုက်ရတဲ့ငွေနဲ့ကျွန်တော်ဝေရယူနဲ့တန်တယ်ပေါ့။ဘာကြောင့်တန်တာလဲ။ဆက်ဆက်သဘောပုံမူဒီမှာရှိတဲ့ပစ္စည်းတွေဟာမိတ်ဆွေသိရမယ့်ချက်ကဒီနေ့ဟုတ်လား။ဆက်ဆက်သမောကုမ္ပဏီပိုင်ရှင်ရာဒီနေ့ထောက်ထုတ်ထားတဲ့ပစ္စည်းတွေတကယ်ပေါ်မှာဒီနေ့စင်ကာပူလိုနိုင်ငံကြီးတွေ BNL နိုင်ငံကြီးတကယ်နိုင်ငံကြီးတွေဒီဈေးပွက်ထိုးဖောက်လို့ရတဲ့စီးပွားရေးပစ္စည်းထောက်ကုန်ဖြစ်တယ်ဟုတ်လားမဟုတ်ဆိုတရားမချတဲ့တကယ်ပေါ်မှာနိုင်ငံတကာကြီးထိုးဖောက်ရတဲ့ထောက်ကုန်ပစ္စည်းတွေဖြစ်နေတာဒီနေ့စင်ကာပူလိုနိုင်ငံကြီးတွေမိတ်ဆွေစဉ်းစားကြည့်ပါသူတို့နိုင်ငံကြီးတွေဒီပစ္စည်းအရေးသွေးများတဲ့ပစ္စည်းတွေလုံးဝအတင်သွင်းမခံဘူးခင်ဗျာအဲ့တော့ပစ္စည်းလုံးဝအတင်သွင်းမခံပစ္စည်းရေသွေးတောင်ပစ္စည်းဘလန်းရှိမှပစ္စည်းအတင်သွင်းခံတာဒါကြောင့်ဒီစင်ကာပူနိုင်ငံမှာဒီနေ့ဆက်ဆက်သမောကုမ္ပဏီထောက်ကုန်ပစ္စည်းတွေဟာတကယ်ကိုပါကျွန်တော်တို့ပစ္စည်းအရေးသွေးပြည့်ဝလို့ဒီနေ့စင်ကာပူနိုင်ငံမှာဆက်ဆက်သမောယုံညှက်ဝါတဲ့တိဆောက်ထားခြင်းဖြစ်တယ်ဒါကြောင့်ဒီနေ့မိတ်ဆွေသိရမယ့်ချက်က80လို့နိုင်ငံကြီးတွေကမှဒီဆက်ဆက်သမောကုမ္ပဏီထောက်ကုန်ပစ္စည်းရဲ့တဘာဝကျွန်တော်တို့တကယ်မှအစမ်းတက်ခံပစ္စည်းတကယ်ကအရေးသွေးပြီးွားတဲ့ပစ္စည်းတွေဖြစ်နေတာကြောင့်ဒီနေ့ဆက်ဆက်သမောပုံမှာရှိတဲ့ပစ္စည်းတွေလောဝလောဝဈေးကြီးခြင်းမဟုတ်ပါဘူးခင်ဗျာပေးကြတယ်ကျွန်တော်တို့ဒီကိုယ့်ရဲ့ပစ္စည်းဟာတန်ဖိုးကြီးတာဆက်ဆက်သမောပုံမှာပစ္စည်းဟာတကယ်ကမှတ
တန်ဖိုးကြီးတဲ့ပစ္စည်းတွေဖြစ်လို့ပါပဲခင်ဗျာဒါကြောင့်မိတ်ဆွေတို့သိရမယ့်ချက်ကကိုယ့်ရဲ့ပတ်ဝန်းကျင်ဆက်စပ်မောကုမ္ပဏီပစ္စည်းရဈေးကြီးတယ်ဆိုတာဒီနေ့မိတ်ဆွေတို့ဈေးကြီးတာမဟုတ်ပါဘူးတကယ်ဒီလိုမျိုးတကယ်နိုင်ငံတကာကရှင်ပြီးတော့ဒီနေ့မိတ်ဆွေတို့တကယ်ဥမာအာမန်ကြံကြက်လက်မှတ်များစွာနဲ့တရားဝင်ကြောရေထုတ်ကုန်ပစ္စည်းတွေပဲဖြစ်ပါတယ်ဒါကြောင့်ဒီမိတ်ဆွေတို့သိရမယ့်ချက်ကဆက်စပ်မောကုမ္ပဏီမှာရှိတဲ့ပစ္စည်းတွေဟာဆိုရင်မိတ်ဆွေတို့ကတကယ်ဥမာတန်ဖိုးကြီးပြီးတော့တကယ်ဥမာပေးလိုက်ရတဲ့ငွေနဲ့တကယ်တန်ဖိုးတန်ရမယ်ခင်ဗျာဘာကြောင့်တန်တာလဲအဲ့မိတ်ဆွေပုံမှန်အားဖြင့်ကျွန်တော်ရဲ့ပစ္စည်းတွေအများကြီးပဲဝယ်သုံးပူးလိုက်မယ်ခင်ဗျာဟုတ်လားဝယ်သုံးလိုက်မယ်ဒါပေမဲ့ကိုယ့်ရဲ့ခန္ဓာကိုယ်ပဲကိုတွေးကြည့်ပါဟုတ်လားအရင်ကမှအရေးကြီးဆုံးချက်ကကိုယ့်ရဲ့ခန္ဓာကိုယ်တန်ဖိုးရှိတာခင်ဗျာတန်ဖိုးရှိတယ်ဥပမာတစ်ခုဆိုပါဆိုဒီနေ့မိတ်ဆွေတို့ကားတစ်စီးဝယ်လိုက်မယ်ကိုယ်ဝယ်တဲ့ကားတစ်စီးကမိတ်ဆွေကားအကောင်စားတော့ဝယ်လိုက်တာပဲဒါပေမဲ့ကိုယ်ဝယ်လိုက်တဲ့ကားထဲမှာဓာတ်ဆီအညစာထည့်မောင်းမှလားဓာတ်ဆီအကောင်စားထည့်မောင်းမှလားခင်ဗျာသိကြတဲ့ကိုယ်ဝယ်လိုက်တဲ့ကားထဲမှာကျွန်တော်တို့ဒီဓာတ်ဆီအညစာတာထည့်မောင်းမယ်ဆိုရင်ကိုယ့်ရဲ့ကားအင်ဂျင်ကကျွန်တော်တို့ဘယ်တော့မှထိခိုက်မလဲခင်ဗျာသိကြတဲ့ကားဟာအင်ဂျင်မကောင်းဘဲနဲ့အစောကြီးပြတ်သွားမှဖြစ်တယ်ဒါမို့ကားမှာကျွန်တော်တို့ကားအကောင်စားဝယ်ထားလို့ရှိဓာတ်ဆီအကောင်စားကိုထည့်မောင်းမှသာလေသူ့ရဲ့ကားနဲ့သူ့ရဲ့နော်ဆီတိုက်ညီမှုရှိမှကားဟာရေရှည်မှမပြတ်ဘဲနဲ့ကောင်းကောင်းသွားနိုင်မှဖြစ်တယ်အဲဒီတိုင်းပဲအဲ့ဒီကားအကောင်စားထက်မိတ်ဆွေတို့ရဲ့ကျွန်တော်တို့ရဲ့ခန္ဓာကိုယ်ကဘယ်ကပို့ပြီးတန်ဖိုးကြီးလဲခင်ဗျာတွေးကြည့်ပါမိတ်ဆွေတို့ကိုယ့်ရဲ့ခန္ဓာကိုယ်နဲ့အဲ့ဒီလိုကျွန်တော်တို့ကားတွေနဲ့ဘယ်ကပို့ပြီးတန်ဖိုးကြီးလဲခင်ဗျာဟုတ်လားပြကြတဲ့ကိုယ့်ရဲ့ခန္ဓာကိုယ့်ရဲ့ခန္ဓာကိုယ်ကပုံပြီးတန်ဖိုးကြီးတယ်ဒါကြောင့်ကျွန်တော်တို့သိရမယ့်ချက်ကကိုယ့်ရဲ့ခန္ဓာကိုယ်ကပုံပြီးတန်ဖိုးကြီးတာကြောင့်ကိုယ့်ရဲ့ခန္ဓာကိုယ်မှာသုံးဆဲနဲ့ပစ္စည်းတွေအပေါ်စားနဲ့ပဲတန်လာခင်ဗျစဉ်းစားကြည့်မေးကြည့်ပါမေးကြည့်ကိုယ့်ကိုယ်ပြန်မေးကြည့်ပါခင်ဗျကိုယ့်ရဲ့ခန္ဓာကိုယ်မှာသုံးဆဲတဲ့ပစ္စည်းတွေအပေါ်စားနဲ့ပဲတန်လာတော့အကောင်းစားဘလန်းရှိရှိပစ္စည်းနဲ့တန်လာကိုယ့်ကိုယ်ပြန်တွေးကြည့်ပါပြကြတဲ့ဈေးပေါ်တဲ့ပစ္စည်းတော့ရချမ်းသာတာမဟုတ်ဘူးဈေးကြီးတဲ့ပစ္စည်းကိုသုံးဆဲလို့ချမ်းသာတော့တူတူအများကြီးပဲတော်တော်ကပါမှာဈေးကြီးတဲ့ပစ္စည်းတွေဘာလို့တထည်တွေဝယ်သုံးနိုင်တာလဲစဉ်းစားစရာပဲခင်ဗျာဒါကြောင့်မိတ်ဆွေတွေးတက်ဖို့တွေတော့ပေးတယ်လို့လည်းတကယ့်ကိုမှတန်တဲ့ဆက်ဆက်စမောထုတ်ကုန်ပစ္စည်းတွေပဲဖြစ်ပါတယ်ဒါကြောင့်မိတ်ဆွေတို့ဒီနေ့ပစ္စည်းရဲ့အရေးသွေးတွေသိဖို့လို့လည်းကိုယ့်ရဲ့ခန္ဓာကိုယ်ကတန်ဖိုးကြီးတဲ့စာလုံးဝမမေ့ပါနဲ့ဒါပေမဲ့တန်ဖိုးကြီးတဲ့ပစ္စည်းတွေသုံးဆဲဖို့အတွက်လိုအပ်တယ်လို့ကိုယ့်ရဲ့ပတ်ဝန်းကျင်ကလူတွေကိုလည်းဒါဒီအကြောင်းအရာကိုပြန်လည်ညှောဝေပေးဖို့အတွက်အရင်ကမှလိုအပ်တဲ့အချက်ဖြစ်ပါတယ်ဒါကြောင့်ဒီမိတ်ဆွေဆက်ဆက်စမောကုမ္ပဏီထုတ်ကုန်ပစ္စည်းမှာအောက်မှာကြည့်ပါခင်ဗျာပုံလေးတော့ဆက်ဆက်စမောမှာရှိတဲ့ပစ္စည်းတွေအမျိုးပေါင်းဒါအများကြီးပဲရှိတယ်အမျိုးပေါင်း80ကျော်နီးပါးရှိတယ်နော်အုပ်စုနေနဲ့9အုပ်စုတောင်ရှိတာဖြစ်ပါတယ်အဲ့တော့ဒီနေ့မိတ်ဆွေတို့သိရမှာကဒီနေ့ဆက်ဆက်စမောကုံကရှိတဲ့ပစ္စည်းတွေအကြောင်းတွေဒီနေ့မိတ်ဆွေတို့သဘောပေါက်မှရည်ရှိသွားလို့ရမှာဖြစ်တယ်ဘာကြောင့်လဲဆက်ဆက်စမောကုံကရှိတဲ့ပစ္စည်းတွေအကြောင်းမိတ်ဆွေတို့မသိထားဘူးဆိုလုံးဝလုံးဝရည်ရှိမှာဘယ်လိုမှဈေးပွက်ထုတ်ဖောက်လို့ရမှာမဟုတ်ဘူးဘာကြောင့်လဲမိတ်ဆွေဒီစီးပွားရေးကဘာကြောင့်လဲမားကတ်တင်စီးပွားရေးဖြစ်တဲ့အခါမှာမိတ်ဆွေဆက်ဆက်စမောကုံကြီးအကြောင်းသိပြီလားခင်ဗျခဏကျွန်တော်ပြောရတာပဲဟုတ်တယ်စေဦးမြောက်ဝရမယ်ဆိုတဲ့အနေထားတစ်ခုမှာမိတ်ဆွေတို့နဲ့ဆက်ဆက်စမောကုံကြီးကဝဲဝဲဝါလာဒီပစ္စည်းကကောင်းတာပဲဝဲဝဲဝဲမဟုတ်ဘူးလေခင်ဗျာဘာကြောင့်လဲအပြင်မှာရှိတဲ့ပစ္စည်းတွေကောင်းတာပဲဒါနဲ့ပစ္စည်းချိုင်းမှာကျတော့ကောင်းတယ်ဆိုရင်ပစ္စည်းချင်းကလုံးဝအရေးသွေးတွေကွာတယ်ခင်ဗျာဘာကြောင့်လဲဒီမိတ်ဆွေအိုင်ဖုန်းကအိုင်ဖုန်းပဲအာတိကျတယ်ကျွန်တော်အပြင်ကSamsung တို့ Oppo တို့ Vivo တို့ပေါ်ကရှင်းလို့မရဘူးများ။ဘာကြောင့်လဲ iPhone ရဲ့အရေးသွေးကကောင်းပြီးသားဖြစ်လို့။အဲဒီနေ့မိတ်ဆွေသိရမယ့်ချက်ကပစ္စည်းချင်းတူတယ်ဒါပေမဲ့အရေးသွေးပေါ်ရတယ်ဆိုတော့မိတ်ဆွေတို့ဘယ်လိုတက်တည်ပြမလဲခင်ဗျာ။အရေးရေးကြည့်တဲ့ပေါ်တော့ဆိုတာပစ္စည်းတွေဆက်ဆက်စမောမှာရှိတဲ့ပစ္စည်းတွေရဲ့အကြောင်းကိုသေသေးချာစာဖတ်ရမှာဖြစ်တယ်။ပစ္စည်းအကြောင်းကိုရှာဖွေဖတ်ရှုရမယ်ပုံနဲ့တုံးဆွဲရမယ်ရလက်ရှိတော့ပြန်လဲပြောပြနိုင်မှာလူများကဒီပစ္စည်းတွေကိုစိတ်ဝင်စားလာမှာဖြစ်ပါတယ်။ဘာကြောင့်လဲတချို့တော့သူကပစ္စည်းတွေကကောင်းတာပဲကောင်းတယ်ပစ္စည်းတွေကောင်းတယ်ကောင်းတယ်ကောင်းတယ်ပဲပြောတာဟုတ်လားပစ္စည်းတွေကောင်းတာပဲပြောဒါပေမဲ့ကျွန်တော်တို့ပစ္စည်းရဲ့တစ်ခုချင်းစီကိုလုံးဝမသိတဲ့အခါမှာပြန်လည်မျှော်ဝေတဲ့အခါမှာလုံးဝရလက်တွေမရှိဘူးဒီနေ့ပြီးလိုက်တဲ့အခါမှာပစ္စည်းတော့တင်လိုက်တာပဲဒါပေမဲ့မိတ်ဆွေတို့ပစ္စည်းကြောင်တည်တည်ချာသိရောသိပဲလားခင်ဗျာသိကြတဲ့ပစ္စည်းတစ်ခုချင်းစီကဘယ်အချိန်မှာဘယ်လိုတုံးဆွဲတာလဲတချို့လည်းရှိတယ်ခင်ဗျာဆက်ဆက်စမောမောကုန်တော့ပစ္စည်းတွေများလုံးအလုံးကြောမလေးလာဘူးဘယ်ပစ္စည်းတချို့ဒီပစ္စည်းကဆက်ဆက်ပေါ်မှာရှိမှန်းတော့မသိတဲ့သူတွေအများကြီးပဲရှိတယ်ဟုတ်လားပစ္စည်းမျိုးစားများတဲ့အခါမှာတချို့တော့သူတွေဆက်ဆက်စမောကုန်မှာရှိတဲ့ပစ္စည်းတွေအများကြီးတဲမှာမှာတချို့တော့ပစ္စည်းတွေရှိမှန်းတော့မသိကြအောင်အဲ့တော့ဘာကြောင့်လဲပစ္စည်းရဲ့ပိုင်းကိုလုံးဝလုံးဝလေးလာတာအားမဲမှုရှိလို့ပါပဲခင်ဗျာအဲ့တော့မိတ်ဆွေတို့အားမဲလို့မရပါဘူးဆက်ဆက်စမောကုန်မှာရှိတဲ့ပစ္စည်းတိုင်းမိတ်ဆွေတကယ်ပုံမှန်တုံးဆွဲရမယ့်ပစ္စည်းတွေပဲဖြစ်ပါတယ်အဲ့တော့ဒီမိတ်ဆွေတို့သိရမယ့်ချက်ကဒီနေ့ဒီနေရာမှာကျွန်တော်ပြောချင်တာကဒီနေ့လူတိုင်းလူတိုင်းမှာဈေးကွက်ထိုးဖောက်လို့လွယ်တာကျွန်တော်မြန်မာလူမျိုးတွေမှာဆိုတော့ဘော်ဒီချီအားအုပ်စုနဲ့ကျွန်တော်ရေနိနိဟောအုပ်စုတွေဟာမြန်မာလူမျိုးအများစုတုံးဆွဲလို့ကောင်းတယ်။ဘာကြောင့်လဲဆိုတော့ဒီနေ့တေးကြတဲ့ပကံစင်းမယ်ဝှက်လျှော်မယ်စသဖြင့်ကျွန်တော်တို့ပုံမှန်လုပ်နေတဲ့အရာလေးတွေဖြစ်တယ်နော်။သွားတိုက်မယ်ရေချိုးမယ်စသဖြင့်ဘာလေးတွေလိုအပ်တယ်ခင်ဗျာကျွန်တော်ဘေးနားမှာကြည့်ပါတော့သွားတိုက်စီပူလေးတွေလည်းရှိတယ်။အဲ့တော့ချထားတာ။အဲ့တော့မိတ်ဆွေသိရမယ့်ချက်က
ပေးကြတဲ့တော်ပိုက်စီတွေတုံးရဲ့မိတ်ဆွေတို့ဒီနေ့ဒီစီးပွားမှာလုံလို့ရတာကိုသိနေပြီဒါဆိုဒီနေ့တော်ပိုက်စီလူများများများဝင်လို့မရဘူးလားခင်ဗျာဟုတ်လားဒီနေ့ပေးကြတဲ့ဆက်ဆက်သမောကုမ္ပဏီကတော်ပိုက်စီမတိုက်ဘူးတဲ့သူများရှိလားခင်ဗျာဒီဆက်ဆက်သမောကုမ္ပဏီကတော်ပိုက်စီကိုကျွန်တော်တို့မတော့တော့မတိုက်ရသေးတဲ့သူများရှိဆိုအောက်မှာရေးပေးပါခင်ဗျာကျွန်တော်ရဲ့ဘေးနားမှာဒါချထားတဲ့ပူနော်အပြာရောင်ဘူးကလေးအဲ့တော့တော်ပိုက်စီကိုကျွန်တော်တို့ဒါမတော့တုံးဆွေးရတဲ့သူများရှိတာပုံချေးပါခင်ဗျာဘာကြောက်လဲတော်ပိုက်စီမှာပါလာတဲ့ကျွန်တော်တို့ပြင်မှလည်းပါတယ်ကိုတော့ဒါစီးပွားလည်းလုပ်လို့ရတယ်ခင်ဗျာကိုရဲ့ပတ်ဝန်းကျင်လည်းပြန်လည်းညှောက်ဝေလို့ရတယ်ဘာကြောက်လဲဒီနေ့ကျွန်တော်တို့ကိုယ်တိုင်ခါစားဒီနေ့အရင်တော့ဒီနေ့မွေးကလေးပတ်ရတော်ပိုက်စီနော်ထိုင်းနိုင်ငံမှာလာပြီးတော့လည်းလုပ်တယ်ဒါပေမဲ့ထိုင်းနိုင်ငံမှာကျွန်တော်ရှင်းနှစ်လုံးလုံးနေစားလုပ်ကိုလောက်ကင်ခဲ့တာဒီနေ့တော်တိုက်စီပေါင်းအပြင်မှာဝယ်သုံးတာဘာတိုက်စီမှန်းတော့မသိဘူးဘူးပေါင်းကြီးတောင်မနိုင်တစ်စိတ်ပေါင်းမြောက်များစွာဝယ်သုံးခဲ့ပြီလေဒါပေမဲ့လုံးဝလုံးဝဘဝပြောင်းလဲမှုဆိုတာမရှိပါဘူးဒါပေမဲ့ဆက်ဆက်သမောကုမ္ပဏီကတော်တိုက်စီဝယ်တက်လိုက်တဲ့ခါမှာဒီနေ့ကျွန်တော်ကတော့ဘဝပြောင်းလဲလာတယ်ဟုတ်လားစီးပွားဓမ္မကြောင့်ဖြစ်ပြောင်းလဲလာတယ်တခြားတာတစ်ခုကဒီဝင်ငွေပေါင်းမြောက်များစွာရလာတယ်ခင်ဗျာဒါဖြစ်ဒါကြောင့်ဒီနေ့မိတ်ဆွေသိရမယ့်ချက်ကကျွန်တော်လည်းတွားတိုက်တာပဲငွေဝင်ဝင်တိမ်းနေချီပြီးလားဆိုင်ရတယ်မိတ်ဆွေလည်းတွားတိုက်တယ်ပဲဒါဆိုတွားတိုက်တာချင်းအတူတူဟုတ်လားမိတ်ဆွေတို့ဝင်ဝင်ပြန်ရနိုင်တဲ့နေရာမှာတွားတိုက်ဖို့လိုအပ်တယ်ဒါကြောင့်ဒီမိတ်ဆွေအဲ့လိုမျိုးတွားတိုက်စီတဲ့မှာကိုယ့်ရဲ့ဘေးနာပတ်ဝန်းကျင်ကိုလည်းဒီနေ့ပြန်လည်ညှောဝေပေးတမ်းမှာဒီတွားတိုက်စီရဒီနေ့မိတ်ဆွေတို့ကထောက်တယ်ဆယ်ဦးရှာတဲ့အခါမှာဒီနေ့တေးကြတဲ့ပစ္စည်းကြောင်းတိကြတဲ့အခါမှာတွားတိုက်စီရဘယ်လိုမျိုးတွားကျင်တာကြီးကောင်းတယ်လဲကသမင်းသားဘယ်လိုမျိုးမွေးတာလဲစတဲ့ပြည့်ကိုယ်ကတေးတေးကြဒီနေ့တွားတိုက်စီမှာရှိတဲ့အညွန်းတွေတေးကြဖတ်ပြီးတော့ကိုယ့်ရဲ့ပတ်ဝန်းကျင်ကိုမျှဝေမယ်ဆိုတော့တော်တိုက်စီဝယ်ရင်းနဲ့ဒီနေ့စီးပွားရေးလုံးပဲသူတွေကပါလာမယ်။ဘာကြောင့်လဲ?တော်တိုက်စီတစ်ခါတုံးတယ်၊သူ့နေရာတစ်ခါတုံးလိုက်တဲ့အခါမှာဒီနေ့တုံးကြည့်လိုက်တယ်ခင်ဗျာ။ကောင်းသွားတယ်။တဘူးနှစ်ဘူးတုံးလို့ကောင်းသွားတဲ့အခါမှာနောက်ထပ်တခြားတော်တိုက်စီပြန်ပြောင်းတုံးတဲ့အခါမှာသူ့ရဲ့တွားဟာပြန်လာလာမယ်၊ပြန်ကျင်လာမယ်ဆိုရင်ဆက်ဆက်သမောတော်တိုက်စီပြန်လဲတန်းတားတဲ့အခါမှာလည်းပြန်မဝယ်ဘူးလား။ဝယ်ရတယ်ခင်ဗျာ။ကျွန်တော်ကဆိုအများကြီးပဲရှိတယ်။အဲ့တော့တရားမဲ့ချက်ကဒီနေ့မိတ်ဆွေတော်တိုက်စီကြော်ညာရဲ့လည်းမရဘူးလား။ရတယ်ခင်ဗျာ။အဲ့တော့ကိုယ့်ရဲ့ပတ်ဝန်းကျင်မှာရှိတဲ့သူတွေဖွင့်ဖို့မှလူတွေအများကြီးပဲထိုင်းနိုင်ငံမှာလူကြီး၃တန်းကျော်၄တန်းမိပါရှိတယ်ခင်ဗျာဒီနေ့ပြည်သက်တဲ့အားလုံးသွားတိုက်တယ်နော်အဲ့တော့မိတ်ဆွေတရားမဲ့ဆက်ကမျှဝေရဲရဲတာမျှဝေလို့ရပါတယ်ခင်ဗျာပြီးတဲ့အခါမှာရေချိုးဆက်ပြတော့ဒါပုံလို့ရတဲ့ညနေ့စဉ်ပုံပဲရေချိုးတာပဲအဲ့တော့ဒီနေ့ရေချိုးတာပဲရေချိုးတာချင်းအတူတူကျွန်တော်တို့ဝင်ဝင်ပြန်ရနိုင်တဲ့နေရာကိုယူရမှာဖြစ်ပါတယ်ပြီးတဲ့အခါမှာကျတော့ဒါအဝတ်လျှော်ရေပကန်စေးရေအဝတ်မွေးရေစသဖြင့်ကျွန်တော်တို့ဒီနေ့ပုံမှန်အားဖြင့်နေ့စဉ်မိတ်ဆွေကိုပုံသုံးနေတဲ့ကိုယ့်ရဲ့ခန္ဓာကိုယ်မှာဝတ်ထားတဲ့အင်ဂျီဒီနေ့မိတ်ဆွေဝတ်ထားတဲ့အင်ဂျီတွေဝတ်ပြီးလို့ရှိရင်ရှော်လာတာပြစ်လိုက်တာလားခင်ဗျဟုတ်လားတေးကြတဲ့အားလုံးကဒီပကံဆေးတယ်ဟုတ်လားနော်ကိုစားပြီးတဲ့ပကံနဲ့ဆေးတာပဲအဲ့တော့တေးကြတာကခုကတော့ဒီနေ့ပုံဝတ်တဲ့အင်ဂျီကျွန်တော်တို့ရှော်တယ်ရှော်တဲ့အခါမှာကျွန်တော်တို့ပုံရံကစားအရင်ရှင်းနေတော့ပုံဝတ်တဲ့အင်ဂျီကိုရှော်လာတာပဲဝင်ဝင်ပြန်မရဘူးခင်ဗျဒါပေမဲ့ကျွန်တော်လည်းဒီနေ့ဆက်ဆက်သမောပုံမှန်ရှိတဲ့အဝတ်လျှော်ရည်နော်ဝယ်သုံးတဲ့အခါမှာဘာကြောက်လဲတေးကြတဲ့ခုကတော့ဝင်ဝင်ပြန်ရတယ်ခင်ဗျအဲ့တော့မိတ်ဆွေတိထားမဲ့ချက်ကမိတ်ဆွေလည်းအင်ဂျီရှော်တယ်ကျွန်တော်လည်းအင်ဂျီရှော်ဒါပေမဲ့အင်ဂျီရှော်တာချင်းအတူတူဘာကြောင့်ကျွန်တော်တို့ဝင်ဝင်များများပြန်ရနိုင်တာလဲအဲ့တော့မိတ်ဆွေတို့တေးကြတခုကတော့ဆက်ဆက်သမောမှာရှိတဲ့ပစ္စည်းတွေများများပြန်လဲပြောပြနိုင်ရမယ်ကိုယ်ရံကစားစီးပွားရေးခွင့်ကပါလာတာကိုပြောပြပေးမယ်ဆိုကိုတက် G1 တွေပါအများကြီးထပ်ပြီးတော့ရလာမှာဖြစ်တယ်နော်စားသုံးသူတွေဒါသိကြရမယ်ချက်ဖြစ်ပါတယ်ဒါလည်းမိတ်ဆွေဒီနေ့စီးပွားလုပ်တဲ့နေရာမှာကိုတက်တကယ်ဥမအရင်ကမှအရေးကြီးဆုံးချက်ကကိုလုပ်တဲ့စီးပွားမှာရှိတဲ့ပစ္စည်းတွေပြောပြနိုင်ရမယ်ပကံစီးရေဘလို့ကောင်းတာလဲဟိုကောဒါရီယာစသဖြင့်ကိုရဲ့ပတ်ဝန်းကျင်မှာကြော်ညာမယ်ဆိုကြော်ညာစာပစ္စည်းတွေပုံထဲမှာလည်းကျွန်တော်ပြထားပေးနော်ပစ္စည်းတွေအများကြီးပဲနေဆက်ဆက်သမောစီးပွားမှာလုံးစရာလုံးစီမရှိဘူးသာလုံးဝမဖြစ်နိုင်ပါဘူးတေကြပစ္စည်းကြောင့်တခုချင်းစာတက္ကနနာကြက်ကြနနာပြောပါဘာကြောင့်လဲလူအများကိုပြန်ပြီးတပြောပြတဲ့အခါမှာစံတဝဝါနဲ့ဝို့တို့ဝါသာနဲ့ကျွန်တော်တို့ဒီတပြောပြလို့မရအောင်ဟုတ်လားတပြောပြလို့မရအောင်ကိုကတတိယချက်တဘောပအောင်နားလည်အောင်ဒီပစ္စည်းရဲ့ကြောင့်ကိုကတတိယချက်နားလည်ထားမှတပြောပြလို့ရတာဖြစ်ပါတယ်ဒေါ်ဒီမိတ်ဆိုဒီနေ့တေကြတဲ့မိတ်ဆက်တဲ့အခွင့်အလမ်းပြပေးတဲ့ဒီအခုပစ္စည်းတွေပြန်လဲမျှဝေတဲ့အခါမှာဖောက်တဲ့ဆေးဦးမျှဝေတဲ့အခါမှာဒီနေ့မိတ်ဆိုကဒီအကြောင်းအရာတွေပြည့်စည်ကြတယ်မသိတာပဲပြန်ပြောပြမတတ်အောင်အဲ့တော့ဒီချို့ရရှိတဲ့ဒါဘာပြောရမလဲမသိဘူးလေဘာပြောရမလဲဆိုတာမသိဘူးသာဒီနေ့မိတ်ဆွေတို့ဘာမှမပင်ယူသားလို့ပါပဲခင်ဗျအဖြေရရှင်းရှင်းလေးပဲဟုတ်တယ်ဟုတ်လားအဲ့တော့အရင်ကမှအရေးကြီးဆုံးအချက်ပဲဖြစ်ပါတယ်ဒါတော့ဒီနေ့မိတ်ဆွေတို့အားလုံးကိုကျွန်တော်ဒီနေ့မှပြည့်စည်လေးနှစ်မျိုးနဲ့ကျွန်တော်မိတ်ဆက်ပေးချင်တာဖြစ်တယ်ဒါတော့ဒီကျွန်တော်ပြပေးတဲ့ပုံကအားလုံးကြည့်ပါခင်ဗျဒါကတော့ဒီနေ့မိတ်ဆွေတို့ကိုယ်တိုင်တည်တည်ကြောင်မှတ်ပါဒီနေ့ကျွန်တော်ပြောတဲ့အကြအားလုံးကိုဒီနေ့မိတ်ဆွေတို့ပညာတင်တဲ့အခါမှာចောင်းသားပြောက်လို့တင်ပြီးတော့မသွားလိုက်ပါနဲ့ကျောင်းဆရာတယောက်လိုတင်တာဘာကြောင့်လဲကျောင်းသားတွေကကိုတက်ဖို့တော့ပဲကိုတင်တာဖြစ်ပါတယ်ကျောင်းဆရာတယောက်ကျောင်းဆရာဆရာမတွေကပညာတင်တဲ့အခါမှာဘာလို့တင်တာလဲသူတို့ကလည်းတင်ယူပြီးတော့ကျောင်းသားအများစုပြန်လည်တင်ပြနိုင်တဲ့အရေးရှိနေတဲ့နှဲ့ညံနဲ့ပတ်သွားပြီးတော့ပြန်တင်ပြနိုင်တာအဲ့တော့ပညာတင်တဲ့အခါမှာကျောင်းဆရာဆရာမလို့တင်သွားပါနော်အရေးကြီးပါတယ်ကျောင်းသားတယောက်ငါပြီးဖို့တော့ပဲငါတင်သွားမယ်မဟုတ်ဘူးမရဘူးခင်ဗျဆက်ဆက်သမောစီးပွားရေးမှာက
ပို့ပြီးတော့ပို့တိဖို့တော့ပဲပို့တင်ယူမယ်ဆိုတော့ကျွန်တော်တို့လုံးဝလုံးဝမအောင်မြင်ပါဘူး။ဒါကြောင့်လည်းပို့တိထားရအောင်ပြန်လည်မျှဝေနေတဲ့အခြေချင်းရှိအောင်ကျွန်တော်တို့ဒါမှတ်သားသွားဖို့လိုပါတဲ့အဲ့ဒီအိမ်ညာအိမ်ငယ်ကြီးရလားခင်ဗျာနော်။မအိမ်ငယ်ကြီးပါလေဒီကျွန်တော်ပြတဲ့ပုံနဲ့မျက်လုံးလေးပြီးဦးတဲ့တော်လေးဒါဖြဲကြည့်မယ်နော်။ဓာတ်ပုံလေးတွေဒါသိရမယ့်ချက်ကဘာကြောင့်လဲအိမ်ငယ်လုံးမရဖိုးချမ်းသူကြပြင်လို့မရဘူးနော်။ပညာသင်တဲ့အခါမှာဟုတ်ပြီဒီနေ့မိတ်ဆွေဒီနေ့ပြည့်စုံညိုနေတဲ့ချာဒီမှာမဟုတ်ဘူးနော်မိတ်ဆွေတို့ရဲ့ဒီနေ့ကိုယ့်ရဲ့ဖုံးမှရှိတဲ့ပုံထဲမှာရှိတဲ့အညှိုးနဲ့တခြားဖတ်ပါနော်အရင်ရေးကြည့်တဲ့ပစ္စည်းတစ်ခုချင်းစီရဲ့အရေးချင်းကိုသိမှရတယ်ဒီ fighter wing ကိုကြည့်မယ်ခင်ဗျာဒီနေ့မိတ်ဆွေတို့ fighter wing တောက်ပြီးတဲ့သူများပါလားခင်ဗျာဒီထဲမှာဟုတ်လား fighter wing တောက်တဲ့သူများပါလားခင်ဗျာကျွန်တော်တို့အရင်ထဲမှာကြိုက်တယ် fighter wing ကိုနော်ပြောနေတယ်တောက်အောင်ပေါက်ချင်ကျွန်တော်ရှေ့မှာချရတာ fighter wing ဒါခရမ်းရောက်ပြီးမှကျွန်တော်တက်ပြီးတော့ရှင်းပြပေးမှာဖြစ်တယ်ဒါပေမဲ့ဒီနေ့ကျွန်တော် fighter wingအစိမ်းရောင်ကိုပထမဦးစွာပြောပြပေးချင်တာဖြစ်ပါတယ်။ပုံတွင်းအစိမ်းရောင်ရင်းမိတ်ဆွေတို့ကညာစင်ကြောပုံမှန်เนาะတောက်ပေးချင်ရပြီတော့ဝန်းနေမှန်စီချင်တယ်เนาะအဝန်းကိုမှန်စီတာပေါ့เนาะပြီးတဲ့မှာသွေးထဲမှာရှိတဲ့ကျွန်တော်တို့တွေအဆီဓာတ်တွေကိုရှော့ချပေးတယ်။ကိုယ့်ရဲ့ခန္ဓာကိုယ်ထဲမှာရှိတဲ့ကျွန်တော်တို့တွေဒါအဆီဓာတ်တွေကိုရှော့ချပေးတာဖြစ်တယ်။လက်ကောင်ယောဂများကိုလည်းကြိုတင်ကာကွယ်ထားပေးတာဖြစ်တယ်เนาะမဖြစ်အောင်ကာကွယ်ပေးတာဆက်ဆက်သမောစီးပွားရေးမှာเนาะလက်ကောင်ဖြစ်မှာဖွယ်တွေတောက်လို့မရဘူးเนาะဒါပြောပြကြိုတင်ကာကွယ်ထားတာမဖြစ်အောင်ကာကွယ်ပေးတာဖြစ်တယ်ခင်ဗျာလောကကိုကျွန်တော်ဖြစ်မှတက္ကူတာတာမဟုတ်ပါဘူးမဖြစ်ခင်ကြိုတင်ကာကွယ်ထားတာဖြစ်တာအဲဒီမိတ်ဆွေတရားမကျက်ကြအလိတ်ကောင်ယောဂကိုလည်းကြိုတင်ကာကွယ်ထားပေးတာဖြစ်ပါတယ်ပြီးတော့မှအစာချေစနစ်ကိုလည်းကောင်းမွန်စေတယ်ဒါကြောင့်လည်းကျွန်တော်ရဲ့ခန္ဓာကိုယ်ကြီးဒီမှာမိတ်ဆွေတရားမကျက်ကြဒီနေ့စားတဲ့အစာစာစဉ်းစားကြည့်ဒီနေ့မိတ်ဆွေသမင်းတပကံစားတယ်ဆိုပါဘူးနော်ကိုယ်စားတဲ့သမင်းတပကံမှာဒီနေ့သမင်းနေလိုက်တယ်ပေါ့နော်ဟင်းရည်နဲ့စားပြီးနေတယ်စားတယ်စားတဲ့အခါမှာမိတ်ဆွေတရားမကျက်အဲ့သမင်းတပကံကိုမိတ်ဆွေကစားတော့ပုံလို့တဝက်ကြံနေလိုက်မယ်အဲ့တဝက်ကိုနောက်တစ်နေ့ဟာဒီစားလို့ရပါအောင်မလားခင်ဗျမရအောင်ဒါတော့တိုးရမယ်အနာတက်တွေမကောင်းတော့ဘူးဘယ်မှမစားချင်တော့ဒီတိုင်းပဲကျွန်တော်ရဲ့ခန္ဓာကိုယ်မှာစားထိုက်တဲ့အစာစာတွေဟာနော်အစာကြည်လားမကြည်လားကျွန်တော်မသိနိုင်ဘူးဒါကြောင့်ဒီနေ့မိတ်ဆွေတရားမချက်ကဒီနေ့ဖိုင်တိုဝေးရဆိုအစာကြည်စနစ်ကိုကောင်းမွန်စေတယ်တကယ်လို့ကိုယ့်ရဲ့ပိုက်ထဲမှာအစာမကြည်ဘာဖြစ်လဲဥတက်ပေါက်တာတွေဥရောင်တာတွေမဖြစ်လာဘူးလားခင်ဗျဖြစ်တယ်ဒါပေမဲ့မိတ်ဆွေတရားမချက်ဒီချက်ကိုတည်တည်ချာချာသဘောပေါက်ရမယ်အချက်ဖြစ်ပါတယ်ဒါကြောင့်မိတ်ဆွေနားလည်ရမယ့်ချက်အစာကြည်စနစ်ကိုကောင်းစေတယ်ဘာကြောင့်လဲအထူးအဖြစ်အစာမများစားတဲ့သူပေါ့ဥပမာကျွန်တော်တို့မျိုးပေါ့ဘာကြောင့်လဲကျွန်တော်ဆိုတာအစာတောက်ရင်တည်းမှကြိုက်တယ်နော်ကျွန်တော်ဆိုတာဘာကြောင့်အစာတောက်ကိုကြိုက်တာလဲဆိုတော့အစာတောက်စားနေရရင်ပြော့တယ်ဘာကြောင့်လဲလောကကြီးမှာအစာစားတဲ့အချိန်ကအကြိုက်ဆုံးပဲတော့ကျွန်တော်တို့ပဲဒီနေ့အစာစားများစားနိုင်တဲ့သူများပါလားခင်ဗျာဒါအပွင့်ရင်ဆုံးပြောပြတာနော်ဒါအလုံးပိုပြည့်အပွင့်ရင်ဆုံးပြောပြပေးတာမိတ်ဆွေတို့တရားမဲ့ချက်ကအစာစားများစားတဲ့သူကဒီကဖိုင်တဝိမဖြစ်မနေပုံမှန်တောက်ဖို့လိုအပ်တယ်ဘာကြောင့်လဲတနေ့ကောင်ကိုယ့်ရဲ့ခန္ဓာကိုယ်ထဲမှာစားထည့်နေတဲ့အစာစားတွေကကျွန်တော်တို့ဘယ်အစာကအစာမကြည့်ဘာမသိနိုင်ဘူးအဲ့ဒီလိုစားတော့စားဖြစ်တယ်ကိုယ့်ရဲ့ခန္ဓာကိုယ်ရဲ့ကိုယ်ကပြန်ပြီးတော့ဘယူးမဆိုင်လို့ရှိရင်တေချာကျတော့လုံးဝလုံးဝမရနိုင်ဘူးခင်ဗျာဒါကြောင့်သိရမယ့်ချက်ဖြစ်ပါတယ်နော်ဒါကြောင့်မိမိဆိုသဘောပေါက်တဲ့ခင်ဗျာဟုတ်ပြီတိုင်းမို့အစာနော်အစာရှိစနစ်ကိုရငယ်ဆန်စွာကောင်းမွန်စေတယ်ပြီးတဲ့အခါမှာကျွန်တော်တို့ကိုယ်ကလေးချိန်နဲ့ရှော့ချပေးတာဖြစ်တယ်နော်အဲ့တော့သိရမယ့်ချက်ကိုယ်လေးချိန်နဲ့ဝါတဲ့သူများကရှော့ချခြင်းဆိုတာပေါက်တုံးဆွဲလို့ရတာနော်သိရမယ့်ချက်ကဟုတ်ပြီဒီနေ့မိဆိုကဖိုင်တဝေးတောက်တဲ့ခါမှာကိုယ်လေးချိန်ရှော့ချတဲ့ခါမှာနော်မိုးချိုးပြစ်တဲ့ခါမှာတထုတ်ပေါက်တော့ပိန်လာမှာမဟုတ်ဘူးတကယ်လို့ပိန်ချင်တဲ့သူများဆိုဖိုင်တဝေးကိုနေ့စဉ်ပုံမှန်ပေါက်ပါခင်ဗျာပိန်အောင်ပိန်နေပုံလာလောက်ဆက်တိုက်တော့ပါခင်ဗျာတရားနေ့စဉ်တော့ပါနော်အရင်ရေးကြည့်ဒါကြက်ပိန်နေရဖြစ်တယ်တကယ်လို့မိတ်ဆွေသိရမယ့်ချက်ကတကယ်ဥမာဒီဖိုင်တဝေးမှာဆိုတော့အာဟာရစိတ်ယူမှုလည်းအားကောင်းစေတယ်ပြီးတဲ့ခါမှာကျွန်တော်တို့ကတကယ်ဥမာခန္ဓာကိုယ်ထဲမှာရှိတဲ့ကြောတွေဒါအစာအိမ်နဲ့ဥလန်းချောင်းအတွင်းမှာရှိတဲ့ကျွန်တော်တို့ကောင်းမွန်စေတဲ့အချက်တွေကရွေးပူစာအစိတ်တောက်များကိုလည်းဖယ်ရှားပေးတာဖြစ်တယ်အဲ့တော့ဖိုင်တဘုတ်ကိုတောက်တုံဆွဲတဲ့နေရာမှာမိတ်ဆွေတို့ကဒါရေအေးနဲ့နော်ဥပမာရေဘွက်တံမှာရေအေးနဲ့ဖြော်တောက်ရတာဖြစ်တယ်အဲ့တော့ညာအိယာဝင်ဒီဖိုင်တဘုတ်ကိုတခါမှမတောက်ဘူးတဲ့သူများရှိတယ်ဆိုရင်ဒီတေချာမှတ်ပေးမယ်နော်ဖိုင်တဘုတ်ကိုတောက်ချင်ရပြီဒီမိတ်ဆွေညာအိယာဝင်မှာဒါတောက်ရမှာဖြစ်တယ်ပထမဦးဆုံးတောက်ရတဲ့သူကတလတတိရက်ပေါင်း30ကျွန်တော်တို့ညာစင်ကြတိုင်းတောက်ပါခင်ဗျာအဲကိုကတကယ်လို့ရက်ပေါင်း30တောက်ပြီးတဲ့ခါမှာကျွန်တော်တို့ကိုယ့်ရဲ့ကျန်းမာရေးအတွက်ကြိုတင်ကာကွယ်ထားဖို့အတွက်ဦးလန်းချောင်းရှင်းဖို့အတွက်တောက်တုံဆွဲချင်တယ်ဆိုတော့ကျွန်တော်တို့တပတ်မှာနှစ်ကြိမ်သုံးကြိမ်လောက်တောက်လို့ရပါတယ်ခင်ဗျာဒါဟာကျွန်တော်တို့ဒါကျန်းမာရေးရာတောက်တဲ့သူများဆိုတော့တကယ်လို့ပိန်ချင်တဲ့သူများဆိုတော့ကျွန်တော်တို့ဒီကြားလို့ခေါ်တော့ပိန်ချင်တဲ့သူတွေအားဒီနေ့မိတ်ဆွေနေ့စဉ်ပုံမှန်ညာအိယာဝင်လို့ရှိပုံမှန်တောက်ပါခင်ဗျာဘာကြောင့်လဲပိုင်တဝိဟာဆိုမိတ်ဆွေကတကယ်ခန္ဓာကိုယ်ထဲမှာရှိတဲ့အရာအလုံးကိုဖယ်ရှားပေးနိုင်တာပဲဖြစ်ပါတယ်ခင်ဗျာအဲ့တော့ဒီနေ့ point တဝိလို့ပြောရတယ်မိတ်ဆွေတို့ဘယ်လိုမျိုးပြောတာလဲအရင်အရေးကြီးတယ်ဒီမှာကြည့်မယ်ခင်ဗျာရီပိုက်ကိုသူ့ရဲ့အတိုင်းပဲမိတ်ဆွေတို့နော်ရီပိုက်ပြောတယ်ဆိုရီပါတောက်ရှင်တယ်ရီလေးတောက်ခွင့်ပြုပါအောင်ခင်ဗျာနော်ဟုတ်ကဲ့ပါနော်ရီရတယ်အရင်ကမှရတာရှိတယ်ဘာကြောင့်လူသားမှကျွန်တော်တို့ဒီရီဓာတ်ကအရင်ကမှကောင်းတယ်နော်ဘာကြောင့်လူသားမှရီဓာတ်ကလည်းခန္ဓာကိုယ်မှာမရှိမဖြစ်လိုအပ်တယ်ဟုတ်ပြီတော့ရီပိုက်ကိုကြည့်မယ်ခင်ဗျာဟုတ်ပြီမိတ်ဆွေရီပိုက်ကြည့်တဲ့အခါမှာသိရမယ့်ချက်ကရေပောက်ဟာဒီနေ့မိတ်ဆွေတို့သိကြရေပောက်ကနေ့စဉ်ပုံမှန်တုံးတဲ့ခါမှာပေးကြတဲ့ရေပောက်ကပုံမှန်တော့တဲ့ခါမှာရေပောက်မှာဘာဖြစ်လာတာလဲအတွင်းမှာ
ရင်ညစ်တက်လာတဲ့ခင်ဗျာအစဲအောင်လေးတီးလို့မယ်နော်ဒါခေါ်တာချင်းမတူတိုင်းရင်းသားရဲ့အများကြီးပဲပါတယ်နားလေတဲ့ရင်ညစ်ကိုဘယ်လိုခေါ်လဲမသိနော်ဒါပေမဲ့ကျွန်တော်ကမြန်မာလူမျိုးစစ်စစ်ဖြစ်တဲ့ခါကျတော့မြန်မာစာအတိုင်းနဲ့ပြောရရင်ညစ်ပေါ့နော်အဲ့တော့အစဲအောင်ရင်ညစ်လေးပေါ့နော်ဒါရင်ညစ်လေးကျွန်တော်ကြီးကတ်တဲ့ခါမှာဘာလို့အထဲမှာညစ်ပတ်လာလဲအော်ရေပတ်ရပုံမှန်ရေပုံမှန်သုံးတဲ့ခါမှာရေပတ်ရညစ်ပတ်လာတယ်ခင်ဗျာဒါတော့ဒီနေ့သိရမယ့်ချက်ကကျွန်တော်ရဲ့ခန္ဓာကိုယ်မှာလည်းပုံမှန်နေစဉ်နော်နေစဉ်ပုံမှန်အားဖြင့်စားထည့်နေတဲ့ဒီဥထဲမှာကျွန်တော်တို့ပုံမှန်စားနေတဲ့ရာဟာဘာကြောင့်လဲပုံမှန်အားဖြင့်ကျွန်တော်တို့ကညစ်ပတ်စေတယ်ခင်ဗျာကိုယ့်ရဲ့ဥထဲမှာရှိတဲ့ကျွန်တော်တို့ပုံမှန်လူပြောက်ခန္ဓာကိုယ်ထဲမှာရှိတဲ့ညစ်ဒီညစ်ပတ်လုံးဝမမြင်နိုင်ဘူးခင်ဗျာအဲ့တော့ရေပတ်ကိုကျွန်တော်ဆေးတဲ့ခါမှာဆေးလို့ရလားဆိုဆေးလို့ရတယ်ခင်ဗျာပြန်ပြီးတော့နော်ဒါမဲ့ကျွန်တော်တို့ဥထဲမှာရှိတဲ့ရာကျွန်တော်ဘယ်လိုဆေးမယ်ခင်ဗျာဟုတ်ကိုယ့်ရဲ့ဥထဲမှာရှိတဲ့အစီကြံတွေနော်ဆိုအညစ်အကြေးတွေကြောဘယ်လိုမျိုးဆေးကြောမယ်ခင်ဗျာဥကိုထုတ်ပြီးတော့ဆေးလို့ရလားမရဘူးခင်ဗျာအဲ့တော့ဒီနေ့မိတ်ဆိုသိရမယ့်ချက်ကတကယ်မှာကိုယ့်ရဲ့ဥကိုဆေးဖို့တော့ finder ကိုမဖြစ်မနေတောက်ရမှာဖြစ်ပါတယ်ခင်ဗျာဘာကြောင့်လဲကျွန်တော်ဥထဲမှာရှိတဲ့ဥလန်းချောင်းကိုရှင်းပေးနိုင်တာဖြစ်တယ်ဒီနေ့မိတ်ဆိုသိရမှာကဒီနေ့တကယ်မှာကောင်းမွန်စေတဲ့ဒီဆက်ဆက်သဘောမှာရှိတဲ့ဒီဥလန်းချောင်းကိုရှင်းဖို့အတွက်နော် finder ကိုမဖြစ်မနေတောက်တော့ဆွဲပါဘာကြောင့်လဲဆိုဒီနေ့မိတ်ဆိုအနေနဲ့ဒီ finder ကိုမတောက်ချင်အောင်ကိုယ့်ရဲ့ခန္ဓာကိုယ်အတွင်းမှာနော်လောဝတက်ရှင်ခြင်းမရှိဘူးခင်ဗျာနေမိတ်ဆွေဒီနေ့ပုံမှန်အဖြစ်နေ့စဉ်ရေချိုးကြလားခင်ဗျာကျွန်တော်ယုံကြည်တယ်ဒီနေ့လူတိုင်းဟာနေ့စဉ်ပုံမှန်အဖြစ်ရေချိုးကြတယ်နော်ဟုတ်လားရေချိုးကြတယ်ကိုယ့်ရဲ့တကူရေတက်ရှင်ရေအပြင်းပန်းပြင်နာတက်တယ်နော်ရေချိုးရေသွားတိုက်ရတာကိုယ်လုံးလုံးရတဲ့အရာအလုံးကိုကျွန်တော်ပုံမှန်အဖြစ်လုပ်တယ်ခင်ဗျာဒါနဲ့ကျွန်တော်ရဲ့ခန္ဓာကိုယ်မှာရှိတဲ့ဒီမိတ်ဆွေရဲ့ခန္ဓာကိုယ်မှာရှိတဲ့အပေါ်ရောင်ကိုကျွန်တော်တက်ရှင်ရေလုပ်လို့ရဒါပေမဲ့ကိုယ့်ရဲ့ခန္ဓာကိုယ်ထဲမှာရှိတဲ့အရာကိုတက်ရှင်ရေဘယ်လိုလုပ်မလဲခင်ဗျာကိုယ့်ရဲ့ခန္ဓာကိုယ်အတွင်းမှာကျမ်းမာမှာကျွန်တော်တို့ဒီအသက်ရှင်နိုင်တာဖြစ်တယ်ခင်ဗျာဒါကိုယ့်ရဲ့ခန္ဓာကိုယ်အတွင်းမှာကျန်းမာဖို့အတွက်ကြာဒီနေ့မိတ်ဆွေတက်ရှင်မှုရှိမှရတာဒါကြောင့်ဒီနေ့မိတ်ဆွေကိုကိုယ့်ရဲ့ခန္ဓာကိုယ်နဲ့အပြင်းပန်းကိုရေချိုးတက်ရှင်ရတယ်လို့ပဲနော်ရေချိုးတက်ရှင်ရတယ်လို့ပဲဒီနေ့မိတ်ဆွေကိုယ့်ရဲ့ခန္ဓာကိုယ်အတွင်းမှာလည်းဒီနေ့ရေချိုးဖို့ဆိုတာလုံးဝမဖြစ်နိုင်ဘူးဒါကြောင့်ဒီနေ့မိတ်ဆွေတို့စက်သက်သမောကုမ္ပဏီထုတ်လုပ်ထားတဲ့ point to win နဲ့ရေချိုးကြည့်ပါခင်ဗျာနော်တောက်လိုက်တာနော်ရေချိုးခိုင်းတာမဟုတ်နော်တောက်လိုက်ကြပြီကိုယ့်ရဲ့ခန္ဓာကိုယ်မှာအတွင်းမှာရေချိုးရတယ်လို့ပဲကျွန်တော်တို့တက်ရှင်သွားမှာဖြစ်တယ်အဲ့တော့ဥတွေမှာလည်းအမြင့်ကြီးတွေကြောတွေတက်ရှင်သွားမှာဖြစ်တယ်အဲ့တော့အယုံမှာကောင်းမွန်စေတယ်ခင်ဗျာဘာကြောင့်လဲဒီ point to win ကိုတောက်ချင်ရပြမနဲ့မိုးလေးလေးရှိကျွန်တော်တို့ဒါမနဲ့မိုးလေးတေချာဒီနေ့တေချာထမင်းစားရတဲ့သူများတော့တေချာရဲ့နားထောင်ပေးမယ်ဘာကြောင့်လဲကျွန်တော်တို့မနဲ့မိုးလေးလေးရှိကြောဒါအိမ်သားကိုဒါစောစောစီသွားတယ်ကိုယ့်ရဲ့ခန္ဓာကိုယ်ထဲမှာရှိတဲ့ point to win ကိုစောက်တောက်ချင်နေပါကြောရေပေါ့ပါလန်းဆန်းတက်ကြွပြီးတော့အိုဟိုကိုယ့်ရဲ့ခန္ဓာကိုယ်တော်တော်လေးကပေါ့ပါသွားတယ်နော်ခါအစီကြံတွေအမြင့်ကြီးတွေအားလုံးကို point to win တထောက်တရားနေမှာကျွန်တော်တို့ဖယ်ရှားသွားပေးတာဖြစ်တယ်ခင်ဗျာဒါပေမဲ့မိတ်ဆွေတို့အရင်ကမှသိရမယ့်ချက်ကကိုယ့်ရဲ့ခန္ဓာကိုယ်အပြင်းပိုင်းတော့ရေချိုးဆက်ပြတယ်ရေချိုးရတယ်လို့ပဲကိုယ့်ရဲ့ခန္ဓာကိုယ်အသွင်းပိုင်းကိုလည်း point to win နဲ့ဒီနေ့မိတ်ဆွေတို့ဆေးကြောဖို့တော့မမေ့ပါနဲ့ point to win ရအနာမကောင်းမှုပါဖြစ်တယ်ညာဖြစ်တယ်မပြောပါနဲ့ခင်ဗျာ point to win ပေါ်ဆက်ထားတာတကယ်မှ KVD နဲ့ပေါ်ဆက်ထားတာမိတ်ဆွေတို့တွေ့တဲ့အတိုင်းပဲเนาะအဲ KVD နဲ့ပေါ်ဆက်ထားတဲ့တကယ်မှကောင်းစီတဲ့အရာတစ်ခုဖြစ်တယ်ဒါကြောင့်ဒီနေ့မိတ်ဆွေသိရမယ့်ချက်ကိုယ့်ရဲ့ခန္ဓာကိုယ်အသွင်းပိုင်းကိုတက်ရှင်နော်တက်ရှင်စီဖို့တော့တေးကြတယ်တက်ရှင်ရေလုပ်ဖို့တော့ဒီနေ့ find the win နဲ့အကောင်းဆုံးပါပဲခင်ဗျာ။ဘာကြောင့်လဲကျွန်တော်ရဲ့ခန္ဓာကိုယ်အသွင်းထဲကိုကျွန်တော်တို့လုံးဝလုံးဝရေလောင်းချလို့မရအောင်လားရေဝင်ချိုးလို့မရအောင်ဆက်ပြတယ်ဝင်တိုက်လို့မရအောင်တက်ရှင်ဝင်လုံးလို့မရအောင်နော်အဲတိရမယ့်ချက်ကရေတော့တောက်လို့ရတာပေါ့ဒါပေမဲ့တက်ရှင်ရေကရှင်းလို့မရဘူးလေနော်တေးကြမယ်တိရမယ့်ချက်ကလေ find the win ကိုတောက်ချင်ရပြီကျွန်တော်ဥလီကိုဒါဆေးကြောပေးရကိုယ့်ရဲ့ခန္ဓာကိုယ်ထဲမှာရှိတဲ့အဆီဂျန်နဲ့အညစ်ကြေးတွေအားလုံးဖယ်ရှားပေးတာဖြစ်တယ်ခင်ဗျာ။ဘာကြောင့်ပေါက်ရတာလဲကျွန်တော်အခွင့်အရေးပေါက်လို့ရှိဝန်းနေပုံမှန်သွားတယ်တဲ့မကြိုက်ဘူးတဲ့အော်အော်ကျွန်တော်တတ်လုံးပဲကိုယ့်ရဲ့ခန္ဓာကိုယ်ထဲမှာမိတ်စဉ်းစားကြည့်ပါအညစ်ကြေးတွေနှစ်ချို့နော်တတ်လုံးစားရတဲ့အဆီဂျန်တွေကိုယ့်ရဲ့ခန္ဓာကိုယ်ထဲမှာရှိတဲ့ညစ်ပတ်နေတဲ့အရာအားလုံးကိုဖယ်ရှားပေးတာဟုတ်လားမိတ်ဆိုဒီစဉ်းစားကြည့်ပါခဏကျွန်တော်ပြောရေပိုက်လို့ခဏကျွန်တော်ပြခဲ့တဲ့ရေပိုက်လို့ပဲပြကြတဲ့ရေပိုက်လို့မိတ်ဆိုသိကြတဲ့ဒီတစ်နှစ်လောက်ပုံကြီးသူ့ရဲ့ရေပိုက်ထဲမှာရေညှိတွေမတက်လာအောင်လားအော်ဒီနေ့ကျွန်တော်ရဲ့စားလာတဲ့ငယ်စဉ်ကလေးပွားတဲ့စားလာတဲ့အစားစားကိုယ့်ရဲ့ဥလန်းမှာဘလောက်တော့အညစ်အကြေးတွေရှိနေမလဲစဉ်းစားကြည့်ပါခင်ဗျာအဲ့တော့အညစ်အကြေးတွေကိုယ့်ရဲ့ဥလန်းချောင်းထဲမှာအညစ်အကြေးတွေရှိနေတာဖြစ်တယ်အဲ့တော့အဲ့ဒီအညစ်အကြေးကိုကျွန်တော်တို့ကဒီနေ့ find the way တောက်မှဆင်းသွားတဲ့ပါမှာအဲ့တော့ခါလီမှာ find the way တောက်တဲ့ခါမှာအိမ်သားခဏခဏသွားပြစ်လိုက်မယ်အဲ့ဒါဟာမိတ်ဆွေတို့ပြေကြတဲ့ကိုယ့်ရဲ့ခန္ဓာကိုယ်ထဲမှာတက်ရှင်ရေလုံနေတာဖြစ်ပါတယ်ကြိုတင်ပြောပြထားပေးတာเนาะအဲ့တော့မိတ်ဆွေတို့တကယ်ကိုမှကိုယ့်ရဲ့ခန္ဓာကိုယ်ဒါတက်ရှင်လုပ်ဖို့အတွက်ဖြစ်တယ်အဲ့တော့ဒီနေ့ပုံမှန်အပြည့်ဝန်းချုပ်တဲ့သူများများများတောက်ပါခင်ဗျာအဲ့တော့ဝန်းချုပ်တာကိုဒီနေ့အကောင်းဆုံးပဲကျွန်တော်တို့ယောဂါကိုမွေးထားလို့မရဘူးခင်ဗျာဒီနေ့ဝန်းချုပ်ယောဂါကြီးနောက်ဆက်တွဲယောဂါများကျွန်တော်ဒီပြောပြပေးမှာဖြစ်ပါတယ်အောက်မှာပုံလေးပြထားပေးတော့မိတ်ဆွေတေချာဖတ်ကြည့်လို့ရပါတယ်နော်အဲ့တော့အရင်ကမှအရေးကြီးဆုံးချက်ကဝန်းချုပ်တဲ့ယောဂါဟာမိတ်ဆွေတို့တေချာတဲ့
တင်ထားမယ်ဆိုရည်ရှိမှာကျွန်တော်ယောဂအမြောက်များစွာဖြစ်လာနိုင်ပါတယ်။ဒါဖြစ်နေကြရင်အနည်းငယ်ခေါင်းတိုက်တတ်ခြင်းတရားနဲ့မိတ်ဆွေတို့ဝန်းချက်တဲ့သူအများနဲ့ခေါင်းတိုက်တတ်တယ်ပြီးတဲ့အခါမှာကျွန်တော်တို့ချွေးများများထွက်တဲ့အုံနောက်တွေကျွန်တော်တို့အုံနောက်မချီမလင်ဖြစ်တာနော်။ဒါကြောင့်လည်းကိုယ့်ရဲ့ဝန်းထဲမှာမကောင်းတာရှိတဲ့အခါမှာအုံနောက်တွေအလုံးလုံးမနိုင်တော့ပြီးတဲ့အခါမှာကျွန်တော်တို့လွယ်ကူစွာဆုံးဖြတ်မစင်းစားနိုင်ဘူး။ဒါကြောင့်လည်းခန္ဓာကိုယ်ကအပူဒိတ်တအားများတဲ့အခါမှာကျွန်တော်အုံနောက်ကိုအလုံးလုံးထဲမှာအယောင်မှာလေးကွေးစီတယ်နော်ဒါအရင်ထဲမှာသိရမယ့်ချက်ဖြစ်ပါတယ်ပြီးတဲ့အခါမှာဝန်းချုပ်ခြင်းအားဖြင့်ကြောင့်ဒီလွယ်ကူစွာလောကမှာအိပ်ပျော်နိုင်ဘူးနော်ပြီးတဲ့အခါမှာဇက်ကြောတက်မယ်လက်ချောင်းနာမယ်နားရလေတွေထွက်လာမယ်လွယ်ကူစွာပြီးလို့ရှိဖျားနာတာနည်းနည်းဖြစ်နေမကောင်းဖြစ်တာတွေဖြစ်လာမယ်နော်ခြေလက်ခြေလက်တွေအင်္ကာရယ်နော်ခြေဆက်လက်စိတ်တွေအေးလာတာတွေဖြစ်လာနိုင်တယ်နော်ဒါယောဂများများဖြစ်နေတယ်ဝန်းချုပ်တာကြောင့်ဒီသာလို့မရဘူးနော်ပြီးတဲ့အခါမှာကြောင့်ဒီဘိုက်အမြဲတမ်းနာတတ်မယ်ဦးထဲမှာကျော်ရတာဦးနဲ့ပတ်သက်တဲ့เนาะကျွန်တော်ကပြဿနာများလေးဖြစ်လာမယ်အဲ့တော့အများကြီးပဲဖြစ်တယ်ခင်ဗျာအသားရည်တွေ၆တွေ့လာမယ်เนาะမိတ်ဆွေတိချာဖတ်ကြည့်လို့ရတယ်ခင်ဗျာဝက်ချံတွေတင်းတိတ်တွေเนาะစသဖြင့်ခန္ဓာကိုယ်ထဲမှာရှိတဲ့အပူတွေကအပြင်ကိုပြန်ပြီးတော့ခန္ဓာကိုယ်မှာအပူဘူးတွေလည်းပေါက်လာတတ်တယ်ခင်ဗျာပြီးတဲ့အခါမှာကဒွင်းအနှံ့တွေဆိုးနေမယ်ခန္ဓာကိုယ်အနှံ့လည်းဆိုးလာမယ်ဘာကြောင့်လဲအသွေးထဲမှာဝန်းချုပ်တဲ့အခါမှာဝန်းတွေကကျွန်တော်တွေမကောင်းတဲ့အခါမှာကိုယ့်ရဲ့ခန္ဓာကိုယ်ချွေးနှားလည်းနန်းလာမယ်ကဒွင်းနှားတွေအရစားစကားပြောတဲ့ကဒွင်းနှားတွေအရစားနန်းလာမယ်ခင်ဗျာဒါတော့မိတ်ဆွေတေချာတော့အဲ့လိုမျိုးယောဂတွေမဖြစ်ရလေအောင်ဒီနေ့ကျွန်တော်တို့ဆက်ဆက်သမောပုံမနီယာထပ်ထွက်လာတဲ့ fighter wave ကိုတောက်ပါဘာကြောင့်လဲဝန်းချုံနေတဲ့သူများဒီနေ့ fighter wave အခုချက်ချင်းတောက်တုံးဆွဲတင်းနေခင်ဗျာဒီနေ့ခဏကျွန်တော်ပြောခဲ့ရရလဲတောင်းပန်စီဒီနေ့ဝန်းချုံတဲ့ယောဂမွေးထားလို့နောက်ပိုင်းမှာဒီနေ့ကျွန်တော်ပြောခဲ့တဲ့ယောဂနောက်ဆက်တွဲယောဂများတွေဖြစ်နိုင်မှုလက္ခဏာများစွာရှိပါတယ်ဘာကြောင့်လဲဒီစကားတွေကကျွန်တော်ကိုယ်တိုင်ပြောတာမဟုတ်ဘူးเนาะဆက်ဆက်သမောပုံမနီပိုင်ရှင်ကိုယ်တိုင်ကတောင်းတာဆက်ထွေးเนาะဆရာဝန်တယောက်ဖြစ်နေတဲ့ဆောင်ဒီနေ့မိတ်ဆွေမမေ့ပါနဲ့ခင်ဗျာ fighter wave ကိုအလဲကားသူမထုတ်တာဘူးဘာကြောင့်လဲကျမ်းမာရေးနဲ့ညီညွတ်ဖို့အတွက်ထုတ်လုပ်တာလားဖြစ်ပါတယ်ဒါတော့မြေမိတ်ဆွေတကယ်ကိုယ့်ရဲ့ကျမ်းမာရေးကိုတကယ်လိုက်စားဖို့အတွက်တေချာကျမ်းမာချင်းကြီးလက်တပါဖြစ်တဲ့ကျမ်းမာရေးကောင်းမှဘဝလှပမှာနော်ဘလောက်ပဲဝင်ဝင်သိရနဲ့ချင်းနေပါစေကျွန်တော်တို့ဒီကျမ်းမာရေးကောင်းမှကျွန်တော်တို့တေချာတဲ့ကိုယ့်ရဲ့ဘဝဟာလှပမှာဖြစ်ပါရဲ့နော်အရင်ရေးကြည့်ပါရဲ့ဒါမြေမိတ်ဆွေသိရမယ့်ချက်ကဒီနေ့ fighter wave ကိုဒါတောက်ပါကိုယ့်အတွက်တကယ်မှတေချာတဲ့ဒီနေ့ကျွန်တော်ပြောတဲ့အပြောတဲ့အတိုင်းမိတ်ဆွေရဲ့ပတ်ဝန်းကျင်ပြန်ပြောပြနိုင်လားခင်ဗျဟုတ်လားကျွန်တော်ပြောတဲ့တိုင်ဒီနေ့မိတ်ဆွေပတ်ဝန်းကျင်ပြန်ပြောပြပါ fighter wave များများရောင်းရလိမ့်မယ်ခင်ဗျာ။ဒါကြောင့်လေ fighter wave တစ်ဖာမှာ PV 200နဲ့5မှတ်ရှိတယ်ခင်ဗျာ။ဟုတ်လား။ဒါဆိုမိတ်ဆွေ fighter wave တစ်ဖာမှာနေဖာကြီးမှာနော် PV 200နဲ့5မှတ်ရှိတယ်။ဒါဆိုမိတ်ဆွေအဲ့လိုမျိုးတစ်ဖာရောင်းရမယ်ဆိုရင်ဒီ PV 200နဲ့5မှတ်ပုံမှန်ဆို150 PV ပဲဆိုဘယ်လောက်ပဲလို့ပြောပါလဲ50နဲ့5 PV ပဲလို့ပြောမှာဖြစ်ပါတယ်။ဒါကြောင့်ဒီနေ့မိတ်ဆွေတို့တေးကြတဲ့ဆက်ဆက်စမွဲပစ္စည်းတွေဒီလိုကတ္တနနာသိပြီးတော့ပြန်လည်မျှဝေမယ်ဆိုပြီးဝယ်ရဲ့သူပြတပုံကြီးလောကကြီးမှာလူတိုင်းအသက်တိုချင်တဲ့သူတောင်မှမရှိဘူးခင်ဗျာ။အသက်ရှည်ချင်တဲ့သူပဲရှိတယ်ဟုတ်လား။အသက်ကိုရှည်ရှည်ပဲနေချင်ကြတာကြီးပဲခင်ဗျာ။ဒါကြောင့်ဒီမိတ်ဆွေတို့ဆက်ဆက်စမွဲမှာဒီနေ့ဒီ find the way ဆိုအသက်ရှည်ကျန်းမာစေဖို့အတွက်ကိုယ့်ရဲ့ခန္ဓာကိုယ်အသွင်းတိုင်းကိုတက်ရှင်ဖို့အတွက်ပတ်ဝန်းကျင်ကိုများများပြောပြပါခင်ဗျာเนาะအရင်ဥမာကောင်းမွန်စေရာဖြစ်ပါတယ်ကိုယ်လည်းပေါက်တုံးဆွဲဖို့လိုအပ်တယ်เนาะပြီးတဲ့ခါမှနေ find the way ဆိုနောက်ဆုံးနေเนาะအပစ်ထွက်တာလည်းเนาะပြီးခဲ့တဲ့ကျွန်တော်ရက်ပိုင်းရပဲဒါ find the way အပစ်ထွက်ထားပါတယ်ဒါတော့ဖာသေးသေးလေးပဲเนาะတူတဲ့တိုင်မိတ်ဆွေတို့ဒီဖာပါဆိုတာ9ထုံးပါတယ်ခင်ဗျာခဏတော့ဖာကြီးမှာဆိုကျွန်တော်တို့ဒါ15ထုံးပါတယ်ဒီဖာတော့ကျွန်တော်တို့ဒါအခုမှအပစ်ထွက်ထားတယ်အထဲမှာ9ထုံးပါတယ်ဒီနေ့ကိုယ့်ရဲ့ပတ်ဝန်းကျင်မှာရှိတဲ့သူတွေဒါဝယ်ယူသုံးဆဖို့တော့ဈေးနှုန်းကတော့450ဘတ်ပေါ့နော်ကျွန်တော်ဒီ world ကြားမှာကျွန်တော်တင်ထားတော့ဒီ group မှာကျွန်တော်တင်ထားတာဖြစ်ပါတယ်အဲ့တော့450ဘတ်ရှိမယ် PV က90နဲ့5 PV ရှိတယ်နော်အဲ့တော့ပြရမယ့်ချက်ကဒီလို fighter wave ဖာပေးလေးရောပြန်ပြီးတော့ကြော်ညာလို့မရဘူးလားဒါတပတ်စာနော်စမ်းသုံးကြည့်ဖို့တော့ကိုယ့်ရဲ့မိတ်ဆွေပြောပြပါ fighter wave ကြောင့်များများပြောပြပါခင်ဗျာနော်ဒီနေ့ကျွန်တော်ပြောတဲ့အချိန်မိတ်ဆွေတည်တည်ကြာအညွှန်းလေးချလိုက်ဖက်ပါပြောပြပါဒီ fighter wave ဘာကြောင့်တောက်တင်တာလဲ fighter wave ကောင်းတယ်ဝယ်တော့မဟုတ်ဘူးခင်ဗျာfight the wave ကိုဘာကြောင့်တောက်တင်တာလဲဆိုတော့ဒီနေ့ကျွန်တော်ပြောလို့ပဲတိတိကျကျပြန်လည်ပြောပြနိုင်ဖို့တော့မိတ်ဆွေအရန်ကမှလိုအပ်ပါတယ်ခင်ဗျာနော်အရန်အရေးကြီးတယ်ဒါတော့ဒီမိတ်ဆွေဖတ်တဲ့တွေဒီနေ့သိရမယ့်ချက်ကဒီ fight the wave ဖာအသေးလေးကြော်ညာလို့ရတယ်ခင်ဗျာနော်တပတ်စာနော်9ရက်တောက်လို့ရတာဖြစ်ပါတယ်9ထုပ်ပါတယ်ခင်ဗျာဒီဖာသတိထဲမှာနော်ဒါကြုံလို့ဒါပြောရပြောပြပေးတာဖြစ်တယ်ဟုတ်ပြီဒါဆိုကျွန်မရဲ့အရှိမချားရတဲ့ fight the way ခရဲရောင်ဆက်သွားမယ်เนาะအဲ့တော့ fight the way ပုံစံမှာမိတ်ဆွေတိတိုင်း fight the way ခရဲရောင်နဲ့အစဲရောင်နဲ့ဘယ်လိုမျိုးကကွာခြားမှုရရှိတယ်လဲเนาะမိတ်ဆွေတိတောင်းနေအောင်ပြ fight the way ကကောင်းတာပဲခရဲရောင်ကလည်းကောင်းတာပဲအစဲရောင်ကလည်းကောင်းတာပဲအဲ့တော့ဘယ်လိုမျိုးကွာခြားမှုရှိတယ်လဲ fight the way list เนาะခရဲရောင်ကတော့ဒီနေ့တရားတဲ့ fight the way အစဲရောင်ခဏက PVD နဲ့ပေါ်ဆက်ထားတာဖြစ်တယ်ဒါပေမဲ့ဒီ fight the way เนาะ list မှာဆိုအပီးနံနဲ့အများကြီးပါလို့ဒီအရောက်ပေါ်မှာကျွန်တော်ကြိုက်နှစ်တက်တယ်เนาะဒါလိုင်းချီဒီအရောက်ပေါ်မှာကောင်းတဲ့အသီးနိုင်နဲ့ပေါ်ဆက်ထားတာဖြစ်တယ်အရသာလည်းအရောက်ပေါ်မှာကောင်းမွန်စေတယ်နော်ဒီနေ့မိတ်ဆွေတို့ဘယ်လိုမျိုးပါချမှုရှိတာလဲသိဖို့အတွက်လိုအပ်တယ်ခင်ဗျာဒီ fighter wave ကိုတော့မိတ်ဆွေတောက်တဲ့အခါမှာဒီတိုင်းပဲငားအိပ်ရဝင်တောက်ရတာပါပဲနော်ကိုကြိုက်တဲ့အရာနဲ့တောက်လို့ရဒါပေမဲ့
ရလတ်ခြင်းမတူဘူးပိုင်တိုဝိတောင်းတဲ့နေရာမှာသူကတောင်းစီတဲ့အာနိသင်ခြင်းမတူဘူးတရားမဲ့ချက်ကပိုင်တိုဝိတိုင်းဟာအရန်ဥမာတောင်းပုံစီတာဖြစ်ပါတယ်နေ့ပုံစံလေးကိုကြည့်ပါပိုင်တိုဝိဖာလေးရဆိုအရန်နမှာလှပတဲ့အရာဟာဆိုတော့ဖြော်လိုက်တဲ့အခါမှာခရမ်းရောင်လေးအရန်မှာတောက်ချင်စရာကောင်းတဲ့အရာလေးဖြစ်ပါတယ်နော်ဒီနေ့သေးကြတဲ့မိတ်ဆွေတို့ပိုင်တိုဝိကိုတောက်တဲ့အခါမှာဘာကြီးကောင်းပုံစီတာလဲအောက်မှာပြောပြပေးမှာဖြစ်ပါတယ်နေ့ကျွန်တော်ပြောပြတဲ့အကြောင်းအတိအချာမှတ်ပေးမယ်နော်ပိုင်တိုဝိတောက်တဲ့အခါမှာကျွန်တော်တို့သေးကြတဲ့ခန္ဓာကိုယ်အကျမ်းမာရေးအသွေးပိုင်းမှာရှိတဲ့ကျွန်တော်တို့ရဲ့ဦးလန်းချောင်းနဲ့အသေးဒီ fight away ခင်အောင်သိရမယ့်ချက်ကအသေးအတွက်အားကောင်းစေတယ်เนาะသူကဦးလန်းချောင်းလဲရှင်းတယ်လို့အသေးအတွက်လဲအားပေးစေတာဖြစ်တယ်เนาะတခြားရေးနိမိတ်ဆိုဖတ်လို့လည်းရတာဖြစ်တယ်เนาะအဲ့တော့သိရမယ့်ချက်ကကျမ်းမာရေးတော့ကျွန်တော်တို့ဒါအသေးနဲ့ဦးလန်းချောင်းများကိုကျွန်တော်တို့အစိတ်တောက်များကိုဖယ်ရှားပေးတဲ့အဓိကအရေးပေါ်မှာကောင်းမွန်စေတာဖြစ်ပါတယ်အဲ့တော့ဦးလန်းချောင်းလေးကျွန်တော်တို့ခန္ဓာကိုယ်အတွင်းမှာရှိတဲ့ပြန်လဲကောင်းမွန်စေတာဖြစ်နေတခြားရေးကြည့်ရှုနေတဲ့မိတ်ဆွေတို့ထဲမှာဆိုရင်ဒီနေ့အာတခြားတဲ့ VR ရဲ့အရက်တွေเนาะစိတ်လေးတောက်ရသူများပါလားခင်ဗျဟုတ်လားအဒီနေ့ find the way ခရရောင်ဟာအရင်ကမှတင့်တော်စေတာဖြစ်ပါတယ်။ဘာကြောင့်ကျွန်တော်မေးတာလဲဆိုတော့ဒီမိတ်ဆွေတို့အ find the way ခရရောင်ဟာဆိုရင်နော်မိတ်ဆွေတို့တကယ်ကိုမှကောင်းမွန်စေတဲ့နေ့ VR ရဲ့အရက်တွေနော်စိတ်သက်ပြီးပုံမှန်တောက်တဲ့သူတွေဘာကြောင့်လဲကျွန်တော်တို့ရဲ့အပဲကိုထိခိုက်စေတာဖြစ်တယ်ခင်ဗျ။အဲ့ဒီနေ့မိတ်ဆွေတို့ဘာကြောင့် VR ရဲ့အရက်တွေတောက်တဲ့အခါဘာကြောင့်အပဲကိုထိခိုက်စေတာလဲမိတ်ဆွေတွေဒီထဲမှာကြက်ပဲကြက်မြင့်မြင်ဘူးလားခင်ဗျ။ဈေးထဲမှာကိုယ်ကောင်ကြက်ပဲကြက်မြင့်ချက်စားမှမြင်ဦးလိမ့်မယ်ခင်ဗျ။ကြက်အပဲကဘာလဲနှုတ်မှုကလေးပဲနော်အရင်ကမှထင်တဲ့အာဟောပြောမယ်ဘယ်လိုပြောမလဲပွဲချလေတဲ့ပြက်စီတာလွယ်စီတယ်အဲ့တော့ကျွန်တော်ရဲ့ခန္ဓာကိုယ်ထဲမှာရှိတဲ့အသေးနှလုံးကလည်းအဲ့ဒီတိုင်းပဲခင်ဗျာနုနုနေပဲအဲ့တော့အသေးကိုကျွန်တော်ရဲ့ဒီနေ့ပုံမှန်အားဖြင့် VR တွေလောင်းချတဲ့အရက်တွေလောင်းချတဲ့ဆင်းရဲတွေတောက်တဲ့အခါမှာအသေးကိုထိခိုက်စေတယ်ခင်ဗျာအဲ့တော့အဲ့လိုမျိုးထိခိုက်ရဲ့အခါမှာအသေးတွေကပြက်စီတာလွယ်ပြီးတော့ဒီနေ့အမြန်ဆုံးအသက်တိုစီတယ်ဒါတိရတိုင်းပဲ VR ရက်တောက်တဲ့သူတွေကအသက်အများကြီးမရှိဘူးเนาะအဲ့တော့အသေးပြက်စီတာမြန်လို့အဲ့တော့ပြေးကြတယ်ဒီနေ့မိတ်ဆွေအဲ့လိုမျိုးဒီရရဲ့အရက်တွေတောက်ချင်ပြီကိုယ့်ရဲ့အသေးကိုထိခိုက်စေတယ်ပြက်စီးစေတယ်အဲ့တော့ဒီ fight the wick ခရဲရအောင်ဆိုအသေးကိုကျွန်တော်တို့ကိုယ့်ရဲ့အသေးကိုပြန်ပြီးတော့ပြန်လဲကောင်းမွန်စေတာဖြစ်ပါတယ်ဒီနေ့မိတ်ဆွေတို့ပြေးကြတဲ့အခုချက်ချိန်ပဲဒီရရဲ့အရက်တွေတောက်ရသူများအမျိုးသားအများစုပါနေတယ်ဆိုရင်စီးလေးတောက်တဲ့သူများပါတယ်ဆိုကျွန်တော်ဒီတာအမြန်ဆုံးပဲတောက်ပုံဆွဲဖို့အတွက်လိုအပ်တယ်ခင်ဗျာနော်အရက်ကိုမှကောင်းမွန်စေတယ်ဘာကြောင့်လဲကျိုးတင်တာဝယ်ထားဖို့လိုအပ်တယ်ကိုယ့်ရဲ့ခန္ဓာကိုယ်ကိုယ့်ရဲ့အသက်ကိုကျန်းမာစေခြင်းနဲ့ဆိုဒီနေ့မိတ်ဆွေတို့မဖြစ်မနေဖန်တို့ခင်ရရောင်ကိုတောက်ပါနေ့စဉ်တောက်တုံးဆွေးနိုင်ဖို့ပူတော်ကောင်းတယ်ခင်ဗျာအသေးကိုဆေးကြောပေးတယ်အသေးကိုကျန်းမာစေအသေးကိုပြန်လည်ပြီးတော့ကောင်းစေတာဖြစ်တယ်နော်အဲ့တော့ဒီနေ့မိတ်ဆွေတို့ကိုယ့်ရဲ့ဥမန်းချောင်းတွင်းမှာရှိတဲ့ကျွန်တော်တို့ဒါမကောင်းတဲ့အစားအစာများကိုလည်းဖယ်ရှားပေးတာဖြစ်တယ်အဲ့တော့ဥမကြီးကင်ဆာနော်ဥမကြီးကင်ဆာမဖြစ်နိုင်အောင်လည်းဒါရှော့ချပေးတာဖြစ်တယ်เนาะဒါယောဂကိုတာကွယ်ပေးတာဖြစ်တယ်เนาะပြီးတဲ့အခါမှာကျွန်တော်အစာချေစမှုအစာချေတဲ့စနစ်ကိုပဲကျွန်တော်ဒီညံဆာသာကောင်းမွန်စေပြီးတကြားတက်ကိုလည်းလုံးဝရှော့ချပေးတာဖြစ်တယ်ခင်ဗျဒါကြောင့်ဒီမိတ်ဆွေတရားမကြ Find the Way ချင်းမှာလုံးဝရလက်ချင်းမတူဘူးเนาะဒါကြောင့်ဒီမိတ်ဆွေတို့ Find the Way ခဲရောင်းသူ့ရဲ့သူ့ရဲ့ဒါကျွန်တော်တို့ဒီပုံမှန်အားဖြစ်တော့ကောင်းတာပဲเนาะသူ့ရဲ့ဒါဥရှင်းတာပဲဒါပေမဲ့အဓိကဥလည်းရှင်းတယ်သူကဒါပေးကြကိုယ့်ရဲ့ခန္ဓာကိုယ်မှာအသေးကိုလည်းပြန်လဲပြီးတော့ဆေးကြောပြီးတော့ကျွန်တော်တို့လမ်းအသေးကျန်လေတောင်းပန်စီတာပေါ့နော်ဒါတော့ဒီနေ့မိတ်ဆွေမဖြစ်မနေတောက်ပုံဆွဲတင်ဖို့လိုအပ်တယ်ခင်ဗျာဒါတေချာတဲ့ new find the way နှစ်ယောက်ပါဒီနေ့မိတ်ဆွေကတကယ်သိရမယ့်ချက်ဖြစ်ပါတယ်ဒီနေ့ကျွန်တော်ပြောပြခဲ့တဲ့အထက်မှာဒီနေ့မိတ်ဆွေသဘောပေါက်မယ်လို့ထင်တယ်ခင်ဗျာ find the way ဟာဆိုရင်လူတိုင်းတည်းဒါမဖြစ်မနေပုံမှန်တောက်ပုံဆွဲတင်တဲ့အရာတွေပဲဖြစ်ပါတယ်ဘာကြောင့်လဲကျွန်တော်ရဲ့ခန္ဓာကိုယ်အတွင်းမှာရှိတဲ့ဥရောအသေးကိုကြောက်တဲ့ဆိုတာကျွန်တော်တို့ဒါပုဂ္ဂိုလ်တိုင်းဆေးကြောလို့မရဘူးခင်ဗျာအဲ့တော့ယောဂတွေကျွန်တော်တို့စူးစူးစူးသားမှာတကယ်ရဲ့ဖြစ်မှဆရာဝန်မှာတွားပြီးကုတမှာတည်းစာရင်ဆရာဝါဖို့စီးပွားရေးလောက်ခွက်လည်းမပေးထားဘူး။ဒါကြောင့်လည်းပေးကြတဲ့ကိုတက္ကူတရင်ကိုယောဂပြဖို့ပဲရှိတယ်။ဒါပေမဲ့ပေးကြတဲ့ဒီနေ့ဆက်ဆက်သဘောမှာရှိခဲ့ဒီလိုကိုတက်ခန္ဓာကိုယ်ထဲမှာအသွင်းထဲမှာကောင်းမွန်စေဖို့အတွက်ကြိုတင်ဆေးကြောတန့်စင်သားမယ်ဆိုကိုတက်ပါရနိုင်လေဝင်ငွေလည်းကြံရနိုင်လေစီးပွားရေးလုံးလို့ရတာဖြစ်တယ်လေ။ဒီကိုကိုရင်ဒီနေ့ဒီပစ္စည်းတောက်တုံဆွဲကြည့်ပါခင်ဗျ။အဲ့တော့ကိုကိုရင်ကစတောက်တုံဆွဲပြီးတဲ့အခါမှာဒီနေ့မိတ်ဆွေတို့ကိုရဲ့ပတ်ဝန်းကျင်လည်းဒီနေ့ပြောပြပါဟုတ်လားဒီနေ့ကျွန်တော်ပြောပြတဲ့အတိုင်းဒီမိတ်ဆွေတို့ပြန်လည်ပြောပြပေးဖို့တော့လိုအပ်ပါတယ်ဒီနေ့ကျွန်တော်ပစ္စည်းအကြောင်းအများကြီးတော့တိတ်မပြောဘူးเนาะအဓိကကျွန်တော် find the way ကြောင်းကျွန်တော်ဒီနေ့လည်းပြောပြပေးတာဖြစ်တယ်အဲ့ဒီမိတ်ဆွေသိရမယ့်ချက်ကတခြားသောပစ္စည်းတွေအများကြီးပဲကျွန်တော်တို့ပြဝေပေးလို့ရတာဖြစ်တယ်ခင်ဗျာတော့တခြားသောပစ္စည်းတွေဘာလို့ပစ္စည်းတွေရှိမလဲခင်ဗျာတခြားသောပြောရည်ဒါအောက်စုခုနအောက်စုရှိတယ်မှာကျွန်တော်တို့ဒါ body ချီးရရှိမယ်အဲ့တော့เนาะနီလီဟောအောက်စုရှိမယ် asmonin အောက်စုရှိမယ်တော့ nutrient အောက်စုရှိမယ် carbon အောက်စုရှိမယ်ကျွန်တော်တို့ဒါစမက်ကေရှင်အောက်စုရှိမယ်ပြီးတဲ့အခါမှာမာတီပိုရဲရှင်အောက်စုရှိမယ်အောက်စုခုနအောက်စုရှိတယ်ခင်ဗျာအဲ့တော့အဲ့ဒီအောက်စုမှာရှိတဲ့ပစ္စည်းတွေကြောင်းကျော်ကြီးတိတိကျကျဂတ်ကာဏနာလေ့လာထားဖို့လိုအပ်ပါတယ်ပြန်လည်မျှဝေတဲ့အခါမှာဒီမိတ်ဆွေတို့ဖောက်တယ်ဆယ်ဦးမဟုတ်ဘူးခင်ဗျာဒီနေ့မိတ်ဆွေတို့စီးပွားရေးလုံးမဲ့သူပါပါလာမယ်ခင်ဗျာဒီပစ္စည်းတွေကြိုက်တဲ့သူတွေအများကြီးပဲရှိတယ်ဒါပေမဲ့မိတ်ဆွေတို့ကကောင်းတာပဲကောင်းတာဘာကြောင့်ပေါက်တော့ဆွဲတင်တာလဲဆိုတော့တိတိကျကျမပြောပြနိုင်တဲ့အခါမှာ
ဝယ်ရဲ့သူတွေရင်ခုန်စရာမကောင်းဘူးခမဟုတ်လားပစ္စည်းတစ်ခုရဲ့ဘလန်ကိုကြော်ရဲဘာကြောက်တော့တုံဆွဲတင်တာလဲဘာကြောက်လဲအနာနဲ့ဆင်းနဲ့တဲ့အောင်ကိုကပြောပြနိုင်ဖို့လိုအပ်ပါတယ်ခင်ဗျကိုပေးတဲ့ဆေးရတခြားတောက်တာတခြားဖြစ်နေတဲ့ယောဂါတခြားဆိုကြောဒီလုံးဝလုံးဝအနာနဲ့ဆင်းနဲ့မတဲ့တဲ့ခါမှာယုံကြည်မှုရင်းနေစီတာဖြစ်ပါတယ်ဒါကြောင့်ကိုလုံးရဲ့စီးပွားရေးမှာဒီနေ့ဆက်ဆက်စမောမှာဖြစ်တဲ့ဆက်ဆက်စမောကုမ္ပဏီမှာရှိတဲ့ဒီပစ္စည်းတွေအသက်သွေးကြောဖြစ်တယ်ဆက်ဆက်စမောမှာဒီနေ့ဒီပစ္စည်းတွေနဲ့ကျွန်တော်တို့ဈေးကွက်ထိုးပေါက်တဲ့ခါမှာဒီပစ္စည်းရဲ့အကြောင်းကျွန်တော်တို့မသိထားဘူးဆိုလုံးဝမရပါဘူးဒီနေ့ကျွန်တော်ပြောပြတဲ့နေမေးဆိုမှတ်မိကြတာခင်ဗျာဖိုင်ပွေကဘာကြောင့်တောက်တုံဆွဲတင်တာလဲအစိမ်းရောင်ရောနော်ခဏကျွန်တော်ပြောပြခဲ့တဲ့အစိမ်းရောင်ရောဒီနေ့ကျွန်တော်တို့အခရဲရောင်ရောနော်ပေးကြတဲ့ကိုယ့်ရဲ့ပေးကြတဲ့ကိုယ့်ရဲ့ခန္ဓာကိုယ်ကိုတင်ပြတက်ရှင်းရှင်းနဲ့ဖိုင်ပွေတောက်ပါခင်ဗျာနော်ပေးကြတဲ့တောက်ရတာဆင်းတဲ့အဖက်ဖက်တွေဖြစ်တယ်မပြောပါနဲ့ခင်ဗျာကိုယ့်ရဲ့ခန္ဓာကိုယ်ကျန်းမာဖို့အတွက်ကိုယ့်ရဲ့ခန္ဓာကိုယ်ဆေးကျော်ဖို့အတွက်အတွင်းပိုင်းမှာတက်ရှင်းဖို့အတွက်နေ့စဉ်ရေချိုးရတယ်လို့ပဲဖိုင်ပွေနဲ့နေ့စဉ်ကိုယ့်ရဲ့ခန္ဓာကိုယ်အတွင်းပိုင်းကိုတက်ရှင်းရေလုပ်ဖို့အတွက်လုံးဝမမေ့ပါနဲ့ခင်ဗျာအဲ့တော့ဒီနေ့ကျွန်တော်ပြောပြတဲ့ပစ္စည်းအကြောင်းကဒီနေ့မိတ်ဆွေသိရမယ့်ချက်ကဖောက်တဲ့ဆယ်ဦးရှာရတဲ့နေရာမှာဒီနေ့မိတ်ဆွေကအေးတီလေးကပစ္စည်းတစ်ခုချင်းစီရဲ့အရေးတွေးကိုကတေးသေးချာချာသဘောပေါက်နားလည်ထားအောင်သင်ယူထားမယ်ဆိုဖောက်တဲ့ဆယ်ဦးကလောကမရှိပဲမဖြစ်နိုင်ဘူးခင်ဗျာရှိလို့ရှိလာမယ်ဒီနေ့ကျွန်တော်မှဆိုနေအငြင်းတဲ့လားစီလာဝယ်သုံးတဲ့သူတွေရှိတဲ့ခေါင်းချော်တွေကြိုက်လဝယ်တယ်နော်စပ်ပပြစ်တိုးကြိုက်တဲ့ပစ္စည်းလဝယ်တဲ့သူတွေအများကြီးပဲရှိတယ်ဘာကြောင့်လဲပစ္စည်းကြောင်းတွေပြန်လဲပြီးရှင်းပြပေးနိုင်လို့ပါပဲဒါကြောင့်ဒီနေ့မိတ်ဆွေတို့ဒီနေ့ပေးကြတော့ပေါ်တော့ဈေးရောက်တာမှမဟုတ်ဘူးဆိုပေမဲ့ကိုယ်ပါနေစားသုံးသူတွေရှိနေဆိုကိုယ်တော့ပီပီမှတ်လေးတွေပုံမှန်ရနေလိမ့်မယ်ဒီနေ့ကြေရှုတဲ့မိတ်ဆွေဒီနေ့အခုကြည့်နေတဲ့သူများဒီလထဲမှာ250ပိတ်ပြီးတဲ့သူများပါလားခင်ဗျာလူဟောင်းပိုင်းရင်နော်ပါလားခင်ဗျာဒါပိတ်ပြီးရဲ့သူများဆိုအရင်တမတော်တယ်ခင်ဗျာနော်ဒါတော့နေမိတ်ဆွေတို့ပေးကြတဲ့တချို့ရောသူတွေအခက်ခဲဖြစ်တယ်ဆိုရင်ဆက်ဆက်ဆုံးမှလုံးစရာလုံးပြီးအများကြီးပဲခင်ဗျာဒီနေ့မိတ်ဆွေတို့မလုံရတယ်လို့ဒီနေ့မိတ်ဆွေတို့ဝင်ဝင်မရသေးတာဖြစ်ပါတယ်အဲ့တော့ဒီနေ့ဝင်ဝင်ရအောင်လုပ်ရင်တကယ်ဝင်ဝင်ရနိုင်မယ့်လမ်းဖြစ်ပါတယ်ဒီနေ့မိတ်ဆွေတို့ဒီနေ့ကြည့်ပါဆက်ဆက်စမောဆိုတာပါတယ်ကျွန်တော်ပြဟာပုံလေးကြည့်ပါနော်ဆက်ဆက်စမောကလိမ္မော်ရောင်ပေါ်လင်ထင်ရှားတာရှိတယ်ဟုတ်လားနောက်ဆုံးပုံလေးဖြစ်တယ်နော်အဲ့တော့မိတ်ဆွေတို့ဆက်ဆက်စမောမှာအောင်မြင်ခြင်းနဲ့စိတ်ထက်သန်မှုကျွန်တော်တို့စိတ်ဓာတ်တက်ကြွမှုကြောရတာတင်းရဘွားကိုပြောင်းလဲစေနိုင်တာဖြစ်တယ်ကိုယ့်ရဲ့ဘွားကိုပြောင်းလဲခြင်းတဲ့သူတွေအာဘွားကိုတော့ဒီယုံကြည်မှုရှိနေဖြတ်ပန်းခြင်းတဲ့သူတွေဆက်ဆက်သဘောမှာလုံးပါပဒီနေ့ဆက်ဆက်သဘောမှာလုံးတော့လုံးနေကြရတယ်ခင်ဗျာဒီဆက်ဆက်သဘောရဲ့အကြောင်းကိုတေးတေးကြကြသိဖို့လိုအပ်ပါတယ်အဲ့တော့ဆက်ဆက်သဘောမှာနေစားလောကယုံထွက်ခြင်းတာမျိုးယုံထွက်ခြင်းနဲ့ဘွားပြောင်းလဲခြင်းတာမျိုးဘွားပြောင်းလဲခြင်းနဲ့အားလုံးဖြေကြမယ်ခင်ဗျာအဲ့တော့ဘွားပြောင်းလဲခြင်းနဲ့ကြောရဆက်ဆက်သဘောမှာဒီနေ့နေစားလောကဒီယုံထွက်နိုင်တဲ့ဒီနေခြင်းနဲ့စဉ်းစားကြည့်ပါနေစားလောကယုံထွက်တဲ့ဆိုဘလောက်တော့မှကိုကုန်းယူစရာကောင်းလဲတကယ်ကလည်းတပတ်လုံးတော့နေ့စားလုံးကိုကုန်းလုံးပြီးလုံးလာခဲ့တာပဲဒါပေမဲ့အလုံးလုံးနဲ့မပြအောင်လုံးလုံးခဲ့ရတယ်ဟုတ်လားအလုံးလုံးတော့အလုံးလုံးဖို့အတွက်အလုံးပြန်လုံးပြတာတပတ်လုံးပဲမပြဘူးဒါပေမဲ့ဒီနေ့သူများခိုင်းတဲ့လုံးကိုလုံးစရာမလိုတော့ပဲနေ့စားလုံးကထွက်ထားတဲ့ခေါင်းပေါ်ရင်မိတ်ဆွေတို့ရဲ့အတိုင်းပဲကျွန်တော်ကိုယ်တိုင်ကစားတော့ကိုယ့်ရဲ့ချိန်တော့တစ်သေးတယောက်ဟုတ်လားခိုင်းတော့လုံးစရာမလိုကိုယ့်ရဲ့ချိန်ကိုယ့်ရဲ့ကိုယ်ပိုင်မနေ့အိပ်ရာထားချိန်အိပ်ရာဝင်ချိန်ကိုယ့်ရဲ့ဘယ်တော့တော့ဘယ်ဆက်စားဘာပဲလုံးလုံးပို့ဘူးသူမကက်ကွက်ထားရင်ကိုယ့်ဘူးမှာကက်ကွက်ခြင်းမရှိဘူးကိုယ့်ဘူးမှာထိ ंछ ုပ်ခြင်းမရှိဘူးကိုယ်ပိုင်ဘဝကိုပိုင်ဆိုင်နေတာဖြစ်တယ်အဲ့တော့အဲ့လိုမျိုးဘဝပြောင်းလဲဖို့အတွက်ဆိုတာကဒီနေ့မိတ်ဆွေတို့ကသိရမယ့်ချက်ကဒီနေ့ဟုတ်လားဆက်ဆက်သမောမှာရှိတဲ့ပညာရက်တွေကိုလည်းတားလည်အောင်သိရှိအောင်သင်ယူဖို့တော့လိုအပ်တယ်ခင်ဗျာကိုယ့်ကိုယ်ကိုပြောင်းလဲနိုင်ဖို့လိုအပ်တယ်ခင်ဗျာဘာကြောင့်လဲပြောင်းလဲမှုတိုင်းမှာကျွန်တော်တို့ဆက်ကျင်ဘက်ဖြစ်စေတယ်ကျွန်တော်ခဏခဏပြောဘူးတယ်ဘာကြောင့်လဲဒီနေ့မိတ်ဆွေပုံမှန်အိယာထားနောက်ကြတဲ့သူဟာအိယာဆော့ဆော့ထားဖို့တော့ဆိုသူ့တွားတာစัจကျင်ဘာဖြစ်စီဘာသာသူပြောင်းလဲမှာ哦ဟုတ်လားပြောင်းလဲပြုပြင်ဖို့ဆိုတော့ကျွန်တော်ရေးတည်ကြတယ်ပုံမှန်အိယာထားနောက်ကြတဲ့သူစောစောထားဖို့အတွက်ဘာလုပ်ရမလဲဟုတ်လားသူတို့ကစัจကျင်ဘာဖြစ်စီတဲ့အရာဖြစ်တယ်အဲ့တော့ဒီနေ့ကျွန်တော်ဇွဲရှိဖို့လိုတယ်ဝီရိယရှိဖို့လိုတယ်ဟုတ်လားဇွဲလုံးလားဝီရိယရှိမှဒီပြောင်းလဲရတဲ့တက်ပြီးမွေးမြူနိုင်မှာဖြစ်ပါတယ်ဘာကြောင့်လဲကျွန်တော်ပုံမှန်အားဖြင့်အာစက်စက်သမောအခုလိုမျိုးဝင်ရောက်မတင်ယူတဲ့အချိန်မှာဘာလုပ်ရလဲအရင်တော့ဆိုရင်ဟုတ်လားရုပ်ရှင်ကြည့်လိုက်မယ် TV ကားကြည့်မယ် game တွေဆောက်လိုက်မယ်ချစ်သူနဲ့ပြောနေလိုက်မယ်ဒါပေမဲ့ဒီနေ့ဆက်ဆက်သမောအကြောင်းကိုတင်ယူတဲ့ချိန်မှာကိုကိုကိုနဲ့ပြောင်းလဲပြီးတင်ယူတယ်ဆိုတော့ဟေးအေးနားထောင်တဲ့သူများကိုကိုကိုနဲ့ဂုံယူလိုက်ပါခင်ဗျာဟေးငါဒီနေ့တကယ်ပြောင်းလဲနေတဲ့သူပဲပြောင်းလဲနိုင်ဖို့တော့ငါဒီနေ့တကယ်ကိုမှတင်ယူနေတဲ့သူတယောက်ဖြစ်တယ်ဆိုပြီးတော့ကိုကိုကိုပြန်လဲဂုံယူလိုက်ပါခင်ဗျာကျွန်တော်တို့အားလုံးဒီနေ့ကြည့်ရှုပေးတဲ့မိတ်ဆွေအားလုံးတယောက်ချင်းစီကိုရန်နဲ့မှဂုံယူတယ်ခင်ဗျာဘာကြောင့်လဲဒီနေ့ကိုရဲ့ဘဝကိုပြောင်းလဲဖို့တော့လာပြီးတင်ယူတဲ့သူများဖြစ်လို့အထုနဲ့မှလည်းကျေးဇူးတင်တယ်ဒါကြောင့်ဒီနေ့ကျွန်တော်မျှဝေပေးတဲ့ဒီနေ့ဆက်ဆက်သမောကုမ္ပဏီမှာရှိတဲ့6တမန်2မှာရှိတဲ့ကျွန်တော်တို့အရောပေါ်မှာသိရှိထားတဲ့ဖောက်တယ်ဆိုပြီးဘာကြောင့်ရှိထားတင်လဲဆိုတဲ့အချက်ကိုဒီနေ့မိတ်ဆွေတို့ကိုအကျေကျဲအသေးစိတ်တစ်ခုချင်းစီလာပြီးတော့မျှဝေပေးရပဲဖြစ်ပါရဲ့ဒါကြောင့်ဒီနေ့မိတ်ဆွေတို့သိကြတဲ့ဆက်ဆက်သမောကုမ္ပဏီမှာဒီနေ့ကိုပီတင်တိထားရတဲ့ပညာရဲ့ကိုမသိတဲ့ယာရီအားလုံးကိုဆိုရအမြဲတမ်းသင်ယူပါလို့ပြောကြားချင်ပါတယ်ခင်ဗျာဟုတ်ပြီဒါတော့ဒီနေ့ချေရှုပေးတဲ့မိတ်ဆွေများအားလုံးဒီနေ့တဦးတယောက်ချင်းစီကိုကျွန်တော်ကနေပြီးတော့အထူးနဲ့မှကျေးဇူးတင်ရှိပါတယ်ဒီအားလုံးပဲ
ဆက်ဆက်သမောစီးပွားရေးမှာအနာဂတ်မှာအားလုံးဒီစူးစမ်းမှုနဲ့တူအောင်မြင်မှုပန်းတိုင်းမှာအတူတူဆုံချင်ပါလို့ပြောကြားချင်ပါတယ်ဒီအားလုံးဒီနေ့ပြီးဆုံးအောင်သင်ယူသွားပေးတဲ့မိတ်ဆွေများတဦးတယောက်ချင်းစီကိုကျွန်တော်ရည်ရည်နိုင်ရနေပြီးအထူးနဲ့မှာကျေးဇူးတင်ရှိပါလို့ပြောကြားချင်ပါတယ်ခင်ဗျအောင်လည်းပါအားလုံးပဲမင်္ဂလာရှိတဲ့နေ့ရက်လေးဖြစ်ပါစေခင်ဗျ